ကျေးဇူးတော်ရှင်အေကမဟာပဏ္ဍိတမောဂုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံကြီးဘော်တွင်28ရက်တလ58ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောသူပြမတုတ်တံအမှတ်1တရားတော်ဒီတော်ရင်းနာပြမသူပြမနတ်သက်ဆိုရရှိနော်ဒါဝိဒနာပြမသူပြမနတ်သက်ဆိုရရှိတယ်ရှင်ရှင်ချင်းဖြစ်ပြီးဒီကလာသနာရတ္တံပေါ်မာနသိ900ကပေါင်းဝင်ရစုခုချရတယ်။အောက်မှာရှိတယ်900။ပန်ကောက်ပေါ်ရတီဝဲရကုန်းဝဲရ900။အဲဒီ900ကဒီကုန်းပြီးဒီကလာသူပြမနတ်သားကိုအချင်းချင်းပြင်ကြရ။ဒါဆိုသူတို့မှားရကအမှန်တရားပြီးဒီကလာနေတာပါပဲ။အဲ့တော့ပြောသီးကြတာနေတော့ရှည်လာတာကြီးနေတယ်နောက်ပြန်မရှိဘူးဆိုတဲ့အိပယ်အရာရှည်လာတာကြီးနေတယ်ပြောင်းမှုတော့ရှည်လာကြီးနေတယ်နောက်ပြန်ပြီးကြတာငါမှဘာဖြစ်လိမ့်မယ်ဆိုတဲ့အကြောင်းကိုတော့ကိုယ်ကတွေးမိရဲ့မတွေးမိတဲ့အတွက်မတွေးမိဘူးဆိုလို့ရှိရင်ဒါကဓမ္မရဲ့ဆန်းစားတာမတွေးမိလို့ရှိရင်ဖြင့်သတိမရတာပဲသတိမရတာပါပါလို့ငါဆိုတော့မေ့တာပဲမေ့တာဒီလိုတော့ဆိုတော့ဝိဇ္ဇာပဲဒါဖြင့်သူတို့ပြောင်းမျိုးနေတဲ့ခိုက်တံမှာစဉ်းစားရမယ်ဥပါဝမျိုးကိုကြည့်တော့နော်ဘယ်လောက်နဲ့မှန်းနေတယ်ဆိုတော့သိရပေါ့ဒီမှာဝိဇ္ဇာလည်းနဲ့ဝိဇ္ဇာလည်းဟုတ်မဲနေကြများတယ်ဓမ္မတွေဘယ်လည်းနဲ့မှန်တယ်ထင်နော်ဝိဇ္ဇာလည်းနဲ့မှန်တယ်လို့မှတ်ထားလိုက်ပါဒါရသမီးရှိဝဲကိုသာကိစ္စပြီးကြလာနေတယ်ဒီဘဝကိုသာကိစ္စပြီးကြလာနေကြတယ်ထိုပုဂ္ဂိုလ်တွေလည်းမိမိခန္ဓာတွေအကြောင်းချင်းရတရားမကြီးရေကိုလည်းမတွေးလောဘရာဂမောဟတွေအားဖြင့်သတိလိုကြင်ကြင်ကြရှိသောကြောင့်အဝိဇ္ဇာလည်းနဲ့မှန်နေတယ်။ဒါကြောင့်ဒုရဂုံတရားကိုခန္ဓာကိုယ်ကြီးရဲ့ဘယ်လိုပဲအုံမှုနာမှုသိမှုတွေပြပြ။ခဏခဏယုံ nant လေးကြောင်းနာမှုတွေပြပြ။ကြီးမြှင့်ရှိမှုရသေးရဲ့လား။ဘယ်လည်းနဲ့မှန်နေ။အဲ့ဒါဝိဇ္ဇာလည်းနဲ့မှန်တယ်မမှန်တယ်ကိုသုခမောင်းတဲ့စံစားရမှာ။မသိတော့ကာယကံနဲ့အမှားလို့ကိုယ်ကြီးကမှန်တယ်ဒါဖြင့်ဒကာရမတို့မသိတာကဝိဇ္ဇာနော်ကာယကံနဲ့ချိန်တွေ့ရောင်းဝယ်ဝစီကံနဲ့ပြောလိုက်ဆိုလိုက်ဆိုတော့ကံတစ်ခုပေါ်မလားဟုတ်ပါဘူးမသိတာကဝိဇ္ဇာကံတစ်ခုပေါ်တာကသင်္ခါရမသိတာကဘာပါလဲဝိဇ္ဇာကံတစ်ခုပေါ်တာကဟောဒကာရမတွေနေရင်းပါလုံးနေကြတဲ့လူမင်းမင်းနဲ့ပြောဝိဇ္ဇာပစ္စယသင်္ခါရလုံးနေကြ။ဘာလုံးနေကြ။ဆင်းနေပြီဗျ။ခမားတို့ခမားတို့ကတော့ဟောဒီပုဂ္ဂိုလ်တွေကနာတဝတ္တကျွတ်တအမြင့်မြတ်ဖို့လို့မသိရှာကြဘူး။ဖြတ်လိုက်။မသိရှာကြဘူးသူတို့ကသနာရကြတယ်။သနာရပုဂ္ဂိုလ်ကဘာလုံးနေလို့ကြည့်ကြမှာ။ဝိဇ္ဇာဝိဇ္ဇာပစ္စယသင်္ခါရ။အဲသမားတော်ဘုကောဗာမြလုံးဝိဇ္ဇာပစ္စယသင်္ခါရ။ဥပမာဘယ်နဲ့တော့မြတ်။ရှင်ပါဘုရား။ဘာဖြစ်နေကြလဲ။ဝိဇ္ဇာပြည်မြတ်ရဲ့ရှင်းမြင်လား။ပြည်မြတ်ရဲ့ရှင်းမြင်တာပဲဆိုတဲ့ဥပ္ပေကတေချာနေတယ်။ဝိဇ္ဇာပစ္စယသင်္ခါရဆိုတော့သင်္ခါရပစ္စယဝိညာဏကဓမ္မနည်းမှာတော့မလာဘဲမလို့ကိုယ်တွေနေရမယ်။မှန်ပါလား။ဒါပါကြ။အဲဒါကြောင့်မဲ့ရလည်းမလား။ဝေဒီရောဘောင်းတို့ကစဉ်းစားရမယ်မိုးရင်မိုးရတာသင်္ခါရတွေပါလို့သိသလားသင်္ခါရပါပဲဒါဖြင့်အဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်သင်္ခါရကြောင့်ဝိညာဉ်မဖြစ်တရားရှင်နဲ့လို့ပြိတိဝိညာဉ်မဖြစ်တရားရှင်နဲ့လို့တားလို့ရှိရပါမှန်ပါပါရှင်းမလားရှင်းပါအော်ဒါဖြင့်တို့အိမ်မှာသားနဲ့သမီးနဲ့ရှင်နဲ့မျိုးနဲ့ရောင်းလို့ဝယ်လို့ကျေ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 ရေးရဲ့ကျေကျေမှတ်ကြပြီးကြလာနေတဲ့လုပ်တွေဟာဘာလုပ်တွေလဲဆိုတာကျွန်တော်တို့တွေးကြည့်ပါတွေးကြည့်တော့ပေါ်သေးဘူးလားပေါ်ပါဘူးဒါလည်းပေါ်လာကြပါ
ပစ္စည်းကသင်္ခါရ။အော်ဘုရားရှင်ကိုရမေကြီးကလည်းအဝိဇ္ဇာနိယောတာသင်္ခါရနိယောတော့ကြိုက်တယ်။ဘုရားကဘာကြိုက်လဲ။ဘုရားကဒါကြိုက်တယ်။ခင်ဗျားတို့ကဘာလုပ်တော့အဝိဇ္ဇာပစ္စည်းကသင်္ခါရ။အမှန်ဘုရားဘာသာတွေပါလားတို့။ပေါ်ကြလားအတော်ဆုံးနေတယ်ဆိုတော့ပေါ်ရတာအဲဒီကမသိဘူးပေါ့ဗျာဒီလိုပရမဆက်ဆက်ကိုဒီတိုင်းအမှန်ပြောတဲ့ဆရာဘုန်းကြီးကအရင်ကခင်ဗျားတို့ကိုသုံးမပြီးဒီကရာနေတော့ဘုရားကဝိဇ္ဇာနေရတာသင်္ခါရနေရတော့ချက်ခင်ဗျားတို့ကြားနေတာကဝိဇ္ဇာဝိဇ္ဇာသင်္ခါရဩကြောင်းရမှာလားမဆဲရရဘူးအကြိုက်ကနေနေကြကွာနော်ပြီးတော့လေတပည့်တော်ဖြစ်ဗျာဥရမနာမသေးရမှာသံဃာကြီးဖြင့်ကြောက်လာကြီးရဲ့ဆိုတော့သံဃာကြီးစတည်တော်တဲ့နဲ့ဘယ်မှာပါအောင်လဲပါလို့နေသံဃာတော်စတည်တော်သံဃာစတည်တော်နေလို့ဆိုတော့သံဃာစကဝိဇ္ဇာတဏ္ဍာကဆိုတော့ဒီညာနာဝိဇ္ဇာထားပါတော့ဘုကမောင်ကြီးတို့ကလည်းသံဃာကြောက်လိုက်တာအလုတ်ကလည်းသံဃာစနေကြပါရဟမရေဘောကြဒါလည်းမလုပ်တဲ့ပုဂ္ဂိုလ်မှာဖြင့်ဒါပဲပြောရရှိတယ်ဥပဒေညှို့လို့လေလားလူပါဘူးရှင်းကြကောင်းပြီဒါကြဒီပုဂ္ဂိုလ်နတ်သမီးတွေပါဘယ်လိုလုပ်နေကြလဲဒုက္ခမွန်တယ်ကိုပန်းခူးချတယ်လို့ကချပန်းစင်ကုန်ပြီးပြီးကြတာဆင်းတဲ့ပုဂ္ဂိုလ်ကသူမြမနာသာဆင်းကြဒီဘက်ကနားရကနော်ဟုတ်ပါဘူးဘာလုပ်နေကြတာလဲဝိဇ္ဇာပစ္စယသင်္ခါရလုပ်နေတယ်မှန်ပါပါရှင်းရတယ်ဘာလုပ်နေကြဝိဇ္ဇာပစ္စယသင်္ခါရကဲဒါတော့ကံမရှင်းတ်ဖို့ရမိမတွေကလည်းဥစ္စာတွေကတော့ဉာဏ်မစားဖို့ဝါဖို့ကြိုးစားနေကြတယ်လို့ဆိုတော့ဥပ္ပဒိဘာလုပ်နေကြတာဝိဇ္ဇာပစ္စယသင်္ခါရမတွေ့တဲ့ပုဂ္ဂိုလ်မှာတော့မသိဘူးနော်အခုဒီရောဆရာဘုန်းကြီးတန်းဆောင်ပြလိုက်တော့မသိလို့ကာယကံဝစီကံတွေလောက်ကြကြရတယ်ဆိုတော့သဘောကျနားပါတော့ဩော်ဒါဖြင့်ဒီမှာတော့ဘုံကမသိလို့ဆိုတော့လည်းခင်ဗျားတို့မှတ်ရလိမ့်မယ်ခင်ဗျားမှားတော့ဘုံသိကြတာတရားလုံးမှာအဲ့တော့ခင်ဗျားတို့သိကြတော့ကိစ္စမရှိဘူးပေါ့ဗျာသွားတော့သွားတော့ဖြစ်နေတာကိုသွားတော့သွားတော့ဒီတော့မှာဘာသာတော်ကဆင်းနေတယ်တရားကြောက်ရှေ့မရှိဘူးခင်ငါလည်းဒီလိုနေတာပဲဒီဘက်ငါရောဒီငါဟိုဘက်ငါပါလဲကောင်ဦးရဲ့လို့ဆိုသင်္ခါရဒီဘက်ငါပါလဲဒီမှာမလို့ဘယ်ဖြစ်မလဲကြိုင်ပါအဲ့ဒါကဒါလည်းဉာဏ်လုံးထုတ်မှာပဲဒီမှာမလို့လို့ရှင်ဘယ်ဖြစ်မလဲဘုန်းကြီးများလွယ်ရမှာမဟုတ်ခဲဟုတ်တယ်လွယ်လွယ်တဲ့အလုပ်ကလည်းမလုပ်ချင်ဘူးလေလွယ်ရမှာဘူးတော့ပြောတယ်သူကကောင်းပြီဒါကြောင့်ဓမ္မတို့ဒီသူမြမနာသားရဲ့နတ်ကြီးတထောင်ရှိတယ်တထောင်ကလေးဘာလို့နေကြတော့မေးဝိဇ္ဇာဝိဇ္ဇာဒါပြန်ဝိဇ္ဇာလည်းနဲ့မှန်ပြီဆိုမှန်ပါမှန်နေဘူးဝိဇ္ဇာလည်းနဲ့မှန်နေတဲ့ပုဂ္ဂိုလ်ကမေးငူးနေတာပဲဆိုတော့ကံဆိုတော့မနေ့ကပြောတယ်ဥပ္ပစေကကံကမေးငူးတဲ့ပုဂ္ဂိုလ်မှာဥပ္ပစီဝန်ကွင်းရမှန်ရှင်းမလားမမေ့ရဲ့မမူးရဲ့ပုဂ္ဂိုလ်မှာမမေ့ဘူးတဲ့ပုဂ္ဂိုလ်ကျတော့ဥပဒနာလည်းလုံနေတော့သူပရမဇောကနေတားပြတ်မှာပေါ့ဗျာတမန်ပရမဇောကဒိဋ္ဌဓမ္မကျိုးပြရမှာ9,000 အတွင်းသူကျိုးပေးနိုင်တယ်ဟုတ်မမေ့ရဲ့ပုဂ္ဂိုလ်ကျတော့သူကတားနိုင်တယ်သူပါအောင်ရင်းကြီးဘယ်နဲ့ကြောင့်သူတို့မှာချက်ချင်းပန်းနံပါတ်နေပြီး900ကျော်ဥပ္ပစ္စရေကံဖြတ်ပြီးဒီကရဒီဘက်အဝီစီဆို900ကြားရတယ်ဒါဝီစီထားပါတော့ကဖြေကြစမ်းပါဒီအရမတို့ကဲဝိညာဉ်နဲ့မေမှုနေလို့မေမှုတဲ့နှစ်ကောင်မေမှုတဲ့တတ္တဝါကိုဘယ်သူသွားရိုက်ရလက်ခံဟုတ်လက်ခံလက်ခံသူရေးရနာရတော်လာနာရဒါဖြစ်လို့ဆိုမေမှုဒါဖြစ်လို့ဝိညာဉ်လုံးလုံးကျမဝိညာဉ်လည်းလို့ပြောဥပ္ပစ္စရေကံဝန်ချက်ချိုက်တယ်ဒီဘက်မှာတတ်ဖြတ်ပြီးအဝိဇ္ဇိပို့လိုက်တယ်ဆိုတော့လူတိုင်းကိုပို့နိုင်တာလားမင်းမှုတဲ့ပုဂ္ဂိုလ်ကပို့နိုင်တာလားလို့ကခင်ဗျားတို့ကပို့ကြမမေ့ဘူးဆိုလို့ရှိရင်ဥက္ကမောင်ဥပ္ပစ္စကြီးတို့ကဆင်းရဲရမှာခင်ဗျားတို့ဥပဒနာကခွန်ကျင်ရမှာခွန်ကျင်ရလို့ရှိရင်ကုသိုလ်ရည်မဆန်နိုင်ဘူးလားဆန်နိုင်ပါဘူးပရမဇာတိယခုပြည့်စ
ကိုလာရတကံတွေကိုဗြဟ္မရာဒိဋ္ဌိဓမ္မချိုးပေးနေတယ်ကုလိုချိုးပေးနေတဲ့အတွက်သူဒီတခြားရကံတွေဝန်ခံနိုင်မှာမခံနိုင်ဘူးဒါဖြင့်ဒီကုတုဗြဟ္မရာကူညီတဲ့ဥပအောင်ကျင်းနေလားမကျင်းဘူးလားဒီနာသမီးတွေကျင်းတယ်အာလည်းမင်းမင်းနေတော့လိုက်ချတော့တာကိုမှဆွနိုင်ရမလားဘယ်လိုချိန်ရိုက်ချလဲဩဒါကြောင့်ဘုန်းကြီးတွေကဓမ္မတွေနေတိုင်းဘာလုပ်နေကြတယ်ဆိုတော့မင်းမင်းနေကြတယ်ဒါကြောင့်ကံဝန်းလာရင်တက်တာလိမ့်မယ်လို့မောင်းမိနေဒီလိုဆိုတော့ကံဝန်းလာရင်တက်တာပါမလားမတက်ပါဘူးဘာကြောင့်မတက်တာမင်းမင်းနေတယ်တဲ့ဝိဇ္ဇာပြည့်စုံသင်္ခါရလိုက်လို့ဝိဇ္ဇာဆိုတာမူးရမိုက်ကြရဝေရမသိတယ်ဆိုတော့သူသိရလားသူပါဘာတော့တစင်းကားမကြရလားသိရမှာမပေါ်ပေါ်ပြောနေနော်မပေါ်ပေါ်ပြောနေတာခင်ဗျားတို့အတိတ်ပါဖြစ်လိုက်မယ်လို့ခင်ဗျားမဟုတ်ဘူးပြစ်စုံပံဖြစ်နေတာကိုခင်ဗျားတို့ကအတိလင်းပြောတယ်အတိလင်းပြောတဲ့အတွက်ခင်ဗျားတို့ခင်ဗျားပြောတဲ့ဥပဒနာလို့မလုပ်တော့ပါဘူးဆိုလို့ရှိရင်တော့မလုပ်ဥစ္စာပြစ်စုံတင်ခါရလို့လုပ်ဒါပဲဆွေးကြည့်ရင်မလဲရင်ပါလို့တော့အခုရတယ်ပေါ်ကြလားပေါ်ပါရဲ့ကျောက်ဆရာကောင်းတာကျမတို့ဘာမှသူတော်ဆရာတော်မခိုးပါဘူးလိန်လည်းမလိန်ပါဘူးကိုယ်လည်းမကောက်ပါဘူးဆွေညာတယ်သူပြည်လာလေးလောက်ကပြောနေတယ်နော်ကျမဥပဒနာစကန်းကမနောကံစကန်းကဘာဖြစ်နေတော့မင်းမင်းဘုရားလေးဆရာသင်္ခါရဖြစ်နေဘူးလားအဲ့ဒါကြောင့်ဘုရားဓမ္မတော်မင်းကြီးတွေကမက်ကလေးဆံတားရံတိဆံကိုမုတ်ဆိုးပြီးရှိုက်ကလေးစီမာသူဒီခံဘက်ကနေရသူကဒီဆုံးနေဆုံးနေဘာဖြစ်လို့လုံးကြာမေမုန်းနေတဲ့ပုဂ္ဂိုလ်ရှိုက်ကလေးစီမာခြင်းကိုခံရမယ်ဆိုတာသူကငင်းနေလို့လိုခဲ့လားထုတ်ပြီးရဲ့ဥပ္ပစ္စရကံရမ်းဝင်လာလားမေမုန်းနေတော့ဝင်လာတာဒါသဘောတွေနော်ဘုရားဓမ္မတို့ချစ်တို့ကံမကောင်းကြောင်းမသိတော့ဖြစ်ရတယ်လို့အောက်မေ့မနေတာပရမဇာညာနေလို့မှားပါဘုရားပါကြရလားပရမဇာကယခုဒိဋ္ဌဓမ္မချိုးပေးရမှာဘူးကောင်းတဲ့ပရမဇာကလည်းဒိဋ္ဌဓမ္မချိုးပေးရမှာအင်္ဂါမစုံရင်မစုံတော့ချိုးပေးတာပဲစုံစုံတော့ချိုးပေးတာပဲအချိုးပေးတော့မလွတ်ပါဘူးသဘောကျလားဘာဖြစ်လို့ဥပ္ပစ္စရကံဖြတ်ခံရတဲ့ရုံးလို့မေးလို့ရှိရင်ဥပါဒံဖြေဆုံးထုတ်စမေးမှုနေမှာမင်းမင်းရကမင်းမင်းရတဲ့ပုဂ္ဂိုလ်ကဘယ်လိုရှိမှန်ရှိမှန်ပေါ့မကောင်းတာရတာပေါ့မှန်ပါဥက္ကမောင်ရမရရပါပါရှင်းရပါတယ်ကမတို့ရှင်းပါပါအင်းဒါရင်ခင်ဗျားတို့ကဆုံးချစရာကွန်များပါလားဟုတ်မပါဘူးအလုံးလုံးနေတော့ဘုန်းကြီးကဆုံးချပါတယ်အလုံးလုံးနေတော့ဆုံးချတယ်ဘာကြောင့်လဲဆိုတော့အလုံးလုံးတယ်ဆိုတော့ဇောမမြင်ဘူးပါပဲနဲ့ဘုရားဖြစ်ပြမြင်မှမမြင်ပါဘူးသောကဉ္ဇဉ်ရဗြဟ္မစာရခုဘုရားယခုခဏအကျုံးပေးရူလားသိပါဘူးတပည့်ကြယခုခဏဒီလိုသောကျိုးပေးနေခြင်းဖြင့်ဒါမဲ့နေတဲ့ပုဂ္ဂိုလ်လို့ဆိုမလားမဆိုနိုင်ပါဘူးမဆိုနိုင်ရင်ဥပ္ပစ္စေကမဝင်နိုင်ဘူးသူဝင်နိုင်မှာဝင်နိုင်ပါဘူးတားရကံရှိပါဗြဟ္မစာတားရကံရှိတယ်အဲ့ဒါခင်ဗျားတို့တားရကံတော့မလုပ်ဖဲနဲ့မဲ့မှုနေဆုံးခင်ဗျားတို့လေးဖြတ်တယ်နော်ဒါသဘောမြင်ပြီးသေးတယ်နော်ဒါဉာဏ်ပေရီးတဲ့မျိုးပေါ့ကွာအာကံမြန်မကောင်းလိုက်တာလို့ဆိုတော့ဟုတ်တယ်ဟုတ်တယ်လို့ခင်ဗျားလက်ရတယ်။လက်နေရတာဝိညာဉ်ကတိပြီးတော့အကုသိုလ်ကံတွေလုပ်ရတာမကောင်းလို့အသေးရတာပဲ။ရှင်းပြီလား။ကံမြန်မကောင်းလိုက်တာတရားဓမ္မတွေကညာလိုက်ရင်ဟုတ်တယ်တရားဓမ္မတွေလို့ခင်ဗျားဖြေဖြတ်ပြီ။ပြန်ပါလား။ဒါဖြစ်လို့ကောင်းဝိသေမှုရေမှုဘုရားဆိုတာကောင်းတာလားမကောင်းတာလား။မကောင်းတာ။အဲမကောင်းတာလို့နေလို့ဖြစ်ရတယ်ဆိုခင်ဗျားတို့သနာရအောင်ပါလား။ကနာကြံမရှိသေးလားဘယ်ကြီးပဲနဲ့တော့မြတ်ကျန်ပါပြောတဲ့ဇာတ်လားဖြည့်စင်ကြိုက်ပြောတာလားကျန်ပါမပြောပါဘူးဘုန်းကြီးကဖြည့်စင်ကြိုက်ပြောတဲ့တရားဖြစ်နေပါလေတဲ့အပြိမာမှာနိုင်တဲ့ဘုန်းကြီးကိုအပြိမာကြိုက်ပြောနေတာဒါကြောင့်ခင်ဗျားတို့ဒီဒီနာသမီးတွေဟာသူတို့လုံးနေကြမှာလားဥပဒနာလို့ဥပ္ပစ္စရကနဲ့ရပါဘူးလားဒါကြတဲ့သူအချိန်ဝင်နိုင်တဲ့အချိန်ဒီဥပဒေဆုံးမြတ်ရချာဘာလို့မင်းမင်းငယ်တော့မစွနိုင်ဘူးလားအဲ့ဒါကြောင့်မဲ့နေတဲ့လက်နဲ့အဲ့ဒီမဲ့နေတဲ့လက်နဲ့ကြီးကခင်ဗျားတို့ကိုဖြုတ်ချလိုက်တာပဲအမဲ့လက်နဲ့ကြီးကြခင်ဗျားတို့ဒီကလည်းဥပ္ပစ္စရာကံဒီဟုသောလက်နဲ့ဒီအဆူရှာအမှန်အထိခိုက်ခံပြီးကြလား
နိုင်မင်းသားကတော့ရောက်နေတော့ဘုရားသခင်ဟောတနာကြဘူးလားပြည့်ပြည့်စံမအောင်မတနာကြဘူးဆက်လို့တနာလို့ရတော့ကြောက်ကြဟင်တနာပါလေဘာလို့မြင့်ကျင်းတော့မလဲနော်ဒီလိုပါဒါညာရံရာထားရယ်အတော်ဆိုးတဲ့မင်းမင်းနေတဲ့သဘောပဲဆိုတာမင်းမင်းနေတဲ့ပုဂ္ဂိုလ်ဟာတဘာတော့မကောင်းမှုကံတွေဝင်ခွင့်ရတဲ့မရတဲ့ခင်ဗျားတို့စဉ်းစားရရတဲ့နော်ဒိဋ္ဌာန်ရဲ့မင်းမင်းနေတဲ့ခါကဘုဆိုးရသာသနာတော်လေးတော့ညှောတဲ့နဲ့ပြစ်လိုက်တဲ့ခိုင်းကြလို့ရှင်ပြေပေါမရှိဘူးသူမင်းမင်းနေတဲ့တွေ့ဒီအသေးဘွဲလို့တော့ဝင်လိုက်ရတော့တယ်မဆွနိုင်ဘူးလားဆွနိုင်ပါဘူးဒါပရိဒံကျင်းမိပြီးသေရတာလားမင်းမင်းနေတယ်အဲဘိက္ခာပိဿသင်္ဃာရာလောက်လောက်နေလို့မဆွနိုင်ဘူးလားအဲဒီနဗိင်္ဂရာကျင်းဥပ္ပဒီရေဝိဇိရောက်သွားပြီနော်မင်းမင်းနေတော့မဲ့ဥစ္စရာကံဖြတ်ချလိုက်တာနော်ပရမဇောဝန်တားနိုင်ရလားမတားနိုင်ဘူးသူ့ကိုပရမဇောရှိရလားမရှိပါဘူးသူ့ကိုပရမဇောလေမရှိပါဘူးမရှိတော့တားမယ့်ပြိမဲ့ပုဂ္ဂိုလ်နဲ့ဒီကွယ်ဟာဟုတ်ဘူးလားတားမယ့်ပုဂ္ဂိုလ်တော့သူခေါ်ယူသလိုမနေဘူးလားမနေပါဘူးအဲ့တော့ဒီနတ်သမီးတွေပထမတားမယ့်ဘုံမှာရှိတဲ့နတ်သမီးတွေ900ဒီသူတို့မှာတရားဓမ္မတို့အဝိဇ္ဇာရှိနေတယ်လို့ဆိုရင်ဥပ္ပဒိရောတာခူချနေတဲ့နတ်သမီးတွေလေဝိဇ္ဇာဆိုတဲ့တရားလေဘုရားဓမ္မတို့ပန်လိုက်နေတူတယ်ပန်လိုက်ပြီပန်ကိုပဲဆွဲပါပဲပန်လိုက်ပြီပါဆွဲတယ်ဝိဇ္ဇာဤဟူသောပန်လိုက်တာဒီကသူနဲ့အတူတူဖြစ်တဲ့ပန်မျိုးကိုသူလိုမကောင်းတဲ့အကုသိုလ်ဖြစ်စေတဲ့အကံသူကဆွဲမင်းမင်းလည်းဝိုက်ကြည့်ဘယ်လိုဆွဲရလဲဆွဲရဟဲ့ဝိဇ္ဇာဝိဇ္ဇာဝိဇ္ဇာဆွဲရဒါသိရှာမှတ်တော်ရမလို့ခင်ဗျားတို့မကြားဘူးဝိဇ္ဇာကဘာဆွဲရလဲအကုသိုလ်အကုသိုလ်ဝိဇ္ဇာကအကုသိုလ်ဆွဲရမြည်ဘူးလားယူပါတယ်ယူလို့ပဲဒီနတ်သမီးတွေမှာဝိဇ္ဇာကံဖြတ်ချလိုက်တာဒီဝိဇ္ဇာရောက်နေပါပေါ့လားမသိနိုင်ဘူးလားသိနိုင်ပါတယ်ရှင်းကြပါလားရှင်းပါလားတိုင်းခင်ဗျားတို့ပေါ့နေပုံကိုခင်ဗျားကောင်းကောင်းကြည့်နေတယ်နော်ပေါ့နေရတာကတော့လမ်းနေတယ်မင်းမင်းကလည်းအလောင်းများတော့နေတယ်ဘုရားမောင်ဘုရားအဲဒီဓမ္မတွေမင်းမင်းကြီးကလည်းခင်ဗျားတို့မှအာရုံများနေတယ်လို့ဆရာခွန်ကြီးကခင်ဗျားတို့ကိုပြောလိုက်ဟုတ်ကောမဟုတ်ဘူးအဲ့ဒါဟုတ်တယ်ကမင်းမင်းကြီးကဝိဇ္ဇာဝိဇ္ဇာသံလိုက်လို့ပြောအာပန်လိုက်ပြီပါလို့ဆွဲလို့ရှိတယ်။ပန်ကိုဒီမှာလာပြီပန်ကိုဆွဲလို့ရှိတယ်။မဆွဲဘူးလား။ဆွဲပါဘူး။အဲ့တော့ဥပ္ပိ္ပရကအကုသိုလ်ကမဆွဲလိုက်ဘူး။ဥပ္ပိ္ပါဆွဲ။ဥပ္ပိ္ပရက။အဲ့သူဆွဲလိုက်တာဒီဥပ္ပိ္ပရကသူအဝိဇ္ဇာကဆွဲယူတာကြ။အာ။သိပါကြလား။အာ။အဝိဇ္ဇာဆွဲယူတော့အဝိဇ္ဇာကအဖော်ရှိလို့အဝိဇ္ဇာဖော်ရှိလို့ဥပ္ပိ္ပရကအကုသိုလ်ကလာရတယ်။တမန်လာလို့သူတို့ပြတ်တောက်ပြီးဒီကရနတ်တရားနဲ့ပြီးဝိသုကြ။အမကြဘူးလားကြ။ကြပါလား။ဘာတော့တဘောပါဒနာ။ဒါမင်းကဟောနေမဟုတ်ဘူးလို့ဆိုတာတမျိုး။မင်းကကံတစ်ခုလိုက်ပုံကိုဟောတယ်။ဒီနေ့ကမဟုတ်ဘူး။ခင်ဗျားတို့သုတ္တနိဗ္ဗာန်ကိုအကိုကထားပြီးပြောမလို့။သုတ္တနိဗ္ဗာန်ကိုကထားပြောတော့ကိုခင်ဗျားတို့ရထားတဲ့ပါဠိမှာခင်ဗျားတို့ပါလို့ပဲသင်ရှာ။အပ္ပရမတော်ဝဥပ္ပဒိရဘူးပါလေ။ဥပ္ပါုံပါတဲ့အပ္ပရမတော်ဝမသူတော်တရားမှဟုတ်ကြလားဝိညာ။ဟုတ်ပါဘူး။ဒါကငါတို့ကမသူတော်ရေးသိမ့်လားဗျာခင်ဗျားတို့က။သဘောကျလား။မှန်ပါဗျာ။အပ္ပရမတော်ဝဆိုတာဝိညာရောက်ရဲ့ခင်ဗျားတို့ကလား။အပ္ပရမတော်ဝမသူတော်ရေးသိမ့်နေပြီခင်ဗျားတို့။ရှင်းမလားဒကာဓမ္မတို့။ခင်ဗျားတို့မဲ့နေတဲ့အချိန်ကြရရှင်မဲ့တာဝိဇ္ဇာမဲ့တာလေဝိဇ္ဇာအဲ့ဒါအတ္တမတဝပေးတဲ့ရှင်းမလားဘာပေးတဲ့လားမသူတော်ပေးတဲ့ရေးပြီလားဘာပေးတဲ့မသူတော်ပေးတဲ့ဥက္ကမမနေ့ရက်နဲ့တယ်လို့အားမဟင်မသူတော်ပေးတဲ့လားပေါ်ကြတာဘာရောက်နေလို့လဲဝိညာဉ်ကသူတော်တရားလားမသူတော်တရားလဲဒါကြောင့်အကရမတော်ပါဆိုတော့မသူတော်ပဲကသင့်နေဗလားမသင့်နေဘူးလား
အဲ့တော့အာရမတော်ဆိုတာမသူတော်ဝိဇ္ဇာရောက်တာတော့သူကဗန်လာရေခါပြောပြန်ဗန်လာရေပြောတော့သူကဘာဆဲမလဲဆိုတော့သူတော်မသူတော်တွေဆက်လို့မဆဲဘူးမသူတော်ဆဲတော့မသူတော်သူဘာကိုတတ်ဖို့ဖြတ်လို့ကံကလာရပေါ့တဲ့ဥပ္ပစ္စရာကံကမလာဘူးလားမလာပါဘူးလာတဲ့အခါကျတော့ခဏနေနေရပဲရောက်ဟောဖြတ်ချက်မှန်ပါဖြတ်ချက်ကုလိုရုပ်ကလေးကိုဖြတ်ချက်ကြောက်ကြရကောင်းလိုက်တာညာပါဝေးပြန်သွားတယ်ဆိုရရေးမိကြမပြီးတော့ဝေးပြန်သေချာမှပါပါတော်တဲ့နေရာတော့ဒါနဲ့ငယ်ရတဲ့အိမ်ကသူတော်ကောင်းလို့မင်းနေတဲ့အချိန်ကျတော့ဘာနဲ့ဆိုကြမပြီးတော့ဝေးပြန်အဲဘယ်လိုဆိုကြလဲဗေဒ္ဓံညာတတ္တမှာကျင်းလာပါလိဖြေရတဲ့သုပိရိကာကတောင်းတော့တောင်းတယ်ကိုကမသူတော်ဒီတော့လက်ခံထားတယ်လို့ဆိုတဲ့အိဗယ်မရောက်ဘူးလေရောက်ပါမသူတော်ဝိဉ္ဇဏပေါ်ကြတယ်ပါဘုရားကောင်းလို့မေတိုင်းမေတိုင်းပါဝိဉ္ဇဏမသူတော်ဝိဉ္ဇဏပရိသေနေရင်နဲ့ဘုရားကောင်းလို့ကိုမလုပ်လို့ညံနေကခင်ဗျားတို့ဟောင်းထားတဲ့အဖြစ်အပျက်တွေကိုနှလုံးမသွင်းလို့ရှိရင်ဖြင့်အလကားစိတ်နေတဲ့ပရိပဲမသူတော်ပဲမိစ္ဆေကြီးကိုရောက်မေဇိကြီးလည်းမရှိကြဘူးလားရှိတယ်ဒါဟုတ်သဘောနဲ့စိတ်တယ်လို့ဆိုနေလို့ရှိရင်မဖြစ်သေးဘူးအဲ့ဒါမေဇိတယ်ရင်းပြီလားအဲ့တော့ဘုရားဓမ္မတို့မဲ့နေရင်ပါပဲကင်ဘုရားဟောသလားမဟုတ်ဘူးဟောတော့ရွတ်ပါအောင်အဲ့ဒီပါဠိတော်ဟောခင်ဗျားတို့ကျုပ်ကဟောတာမဟုတ်ပါဘူးရင်းပြီလားပါသေးတယ်မပြောတော့ဘူးကင်အဲဘယ်ချိန်ကမှလည်းကိုယ့်အကိုစဉ်းစားကြမယ်။မဲ့နေတဲ့အချိန်၊ဘာမဲ့နေတဲ့အချိန်လဲ။တရား။တရားဖြစ်တဲ့ဒီကနှလုံးမသွင်းတဲ့အချိန်တိုင်းချိန်တိုင်းဘာဖြစ်လဲ။မသူတော်ပဲတဲ့နေတယ်။ရှင်းမလား။ရှင်းပါပြီ။ဒါကြောင့်ခင်ဗျားတို့အိုးပြိုးဝိုးပြေကြလားဗရင်းလို့စိတ်နေတာနဲ့ဟုတ်လား။အိုးပြိုးဝိုးပြေကြလားသွားလာနေပြောကြတာပြောဆိုကြတာဆိုနေကြမယ်ဆိုလို့ရှိရင်ဘာပဲတဲ့အဲအကျဉ်းကမသူတော်ဝေးခြင်းနေတယ်မသူတော်ဝေးဆိုတော့သူတင်းလို့ရှိရင်သူကြီးတယောက်ကလည်းဘောဘောခေါ်ပြီးကလည်းဝိုင်းနှိမ့်ချက်လေးရှိသလားအေးဟောတာကတန်လိုက်တာအဝိဇ္ဇာကတန်လိုက်တာသူနဲ့ပတ်သက်တဲ့နောက်ကအတိတ်ကအကုသိုလ်ကံဥပ္ပစ္စယကံတွေကိုသူရှိလို့လာနိုင်တယ်ဒီကကုသိုလ်သောတာဆောင်းနေဥပ္ပစ္စယလာနိုင်မလားမလာနိုင်ဘူးမလာနိုင်ဘူးနော်မလာနိုင်ရောလေကုသိုလ်တွေပါပကေကလျာဏိဆရာဏိသမင်းတိတိကုသလဆက်စုပ်ဝေတဲ့အကုသိုလ်တွေကိုတော့တတ်ပြစ်တယ်တဲ့ကုသိုလ်ဇောကတော့သဘောကျလားကျပါဘူးဆက်စုပ်ဝေတဲ့ကုအကုသိုလ်တွေကတော့ဘာဖြစ်လဲအဲ့ဒါတတ်ပြစ်တဲ့လူကတော့မလုပ်ဘူးခေါ်ရလို့လို့နေလာမှာလေရှင်းမလားခေါ်ရလို့လို့နေဘယ်နဲ့ဆိုကြမှာလာမှာလဲဆိုတော့ဘွားကျလားအော်ဒါဖြင့်တရားဓမ္မတို့စင်ကြရပါတော့တို့ရောင်းဝါထောက်တာသွားလာပြိကရာနေကြတာတို့ဒီသူတော်ကောင်းတွေလားမသူတော်တွေလားလို့ဆိုတာကိုရင်စင်ကပါဠိရော့ပါဠိရော့အေဟာသာပြေစားဒါတော့မမေ့နဲ့သေးသေးချင်ရော့တရုတ်ပြေတော့ဒီလိုပြေတာအဘရမတော်ဟာတော့ပြင်မေးဆိုတော့ဟုတ်လားအဘရမတော်ဟာဆိုတော့မသူတော်ပဲပြင်နေတဲ့ဒီနေ့ကြတော့ရဇတ်တော်ဟာဆိုတော့မျက်တော်ကြီးလာမယ်ဆက်ချာမလာဘူးလားလာပါလားလာမှာလေရဇတ်တော်ဟာဆိုတော့ဒီအဖေကိုဝက်ရအဘိဓမ္မတော်ဟာရဖော်ရှင်းနေတော့ရဇတ်တော်ဟာဆိုတာကိုလာမှာလာမယ်ရဇတ်တော်ဟာဟုတ်လားသောရတော်ဟာဆိုတော့ကလည်းဒီလိုနေကြအဘိဓမ္မတော်ဟာဖြစ်နေတော့သောရတော်ဟာကိုလာမှာရပန်လိုက်ပါလို့ဆိုနေပါမယုံသေးဘူးလားတန်လိုက်တန်လိုက်အတ္တရမတော်ဟာကတန်လိုက်ဆိုရဇတော်ဟာသောရတော်ဟာဟုတ်လားမနုဿတော်ဟာဆိုတော့အမနုဿတော်ဟာတွေကအဲ25တော့တော့ဘေးအစုံလာလိမ့်မယ်ဒါမှတ်ပေတဲ့ခင်ဗျာဟုတ်လားဟုတ်ပါဘူးဒီတရားသဘောကျပါလားတိုင်းနေရာမှာလေသူအချိန်နေတော်တော်အယုတ်ဆိုးတာပေါ်ကလားဘာဘာကြောင့်လို့ဗျာအတ္တမှာတော်ပါကခင်ဗျားတို့ကကိုယ်တိုင်ရရှိဖြစ်နေတော့သူကသံလိုက်ဖြစ်တော့ကြောင့်ရဇတ်တော်ကလည်းသူဆွေးရတာပဲတော်ရတော်ပါဘာမနုဿတော်ကဆွေးရတယ်အမနုဿတော်ကဆွေးရတယ်အဲ့ဒီတော်ကဆွေးရတယ်အကုန်25ပါးတော့ပဲကျန်လာလာခဲ့
ရင်းနေလားဘယ်လိုဆဲရီတော့အတ္တဓမ္မဩသူ့ခဲဆုပ်လိုက်စမ်းပြအတ္တဓမ္မတော့ကဆိုတော့ဝိဇ္ဇာဆဲဆုပ်ပြီးဒီကရဝိဇ္ဇာပြမနေကြည်စမ်းပါဟုတ်လားဒေဒီဝိဇ္ဇာလည်းပြမနေကြည်စမ်းပါဖြစ်တဲ့ရှုပြီးဒီကရလာအောင်မလားမလားဟုတ်လားတပည့်တပည့်ကြလားကောင်းပြီဒါဖြင့်သူကအောင်ငုပ်ပဲကြီးတွေရိမ့်နေရပေါ့ဗျာဒီကနေ့နတ်သမီးတွေပထမအကရမတော့ပါကြောင့်ဟုတ်လားခဏကလာလိုက်တဲ့ဘေးတွေဟာနည်းတဲ့ဘေးတွေဒါတခါလေဝီစီရောင်လာရတဲ့ဖြစ်တဲ့ဥပိ္ပေကဘေးတွေကန်ဒီသူကကြီးဖြတ်ချိုက်တယ်မြင်လိုက်သလားမြင်ပါပြီဒါဘေးဘေးကတင့်လို့ဒီပြာတွေကဝင်လာတာတော့ဆိုရင်မြင်ပြီလားဘေးဘေးတင့်အာရမတော်ပါဘုရား။အာရမတော်ပါဆိုပြီးဖေးစင်လိုက်တဲ့တဲ့။ဥပအောင်တို့ရေခဏဥပိ္ပစေတဲ့ကံတွေဒီဟူတော့တရားတွေမလာဘူးလား။မလာပါဘူး။ဒါဖြင့်ဒကာရမတို့အာရမတော်ပါတခုစင်လိုက်လို့ရှိရင်ပဲအတော်အန္တရာယ်ကင်းဖို့မဆုံးနိုင်ဘူးလားဆိုနိုင်မလား။ကောင်းကြီးဒီနေ့ဒီနေ့ကဘယ်ဘေးကင်းသွားတယ်ဆိုတော့ရင်းမိဘူးလား။ဘယ်ဘေးပါလဲ။အာရမတော်ပါကျမတို့လည်းအတရားမရှိနေလေဝန်းတဲ့ရှိနေပြီပါရှင်းသွားလို့မနော်သတိထားလိုက်ပဲဒါကဘုန်းကြီးကညနေနေနဲ့ပြောတဲ့စကားနော်ခင်ဗျားတို့ဝန်းတဲ့မှာသေချာရှိတယ်မရှိဘူးလားရှိသေချာရှိနေတော့ဒီဘေးမြဲတဲ့နေလို့ရှိရင်ကြံလေဘေးတွေကသူ့ဖော်တွေဖြစ်လေတော့ကြောင့်ဝန်ကဖတ်ခွန်မရဘူးရပါပါသေချာဘူးလားသေချာပါဘုရားကရွတ်သွင်းထားတဲ့လူနာပဲတို့တောင်မှာသုံးကိုယ်တို့ပဲရှင်ဆိုဝန်းနေတယ်လို့ဒီဘေယောဂလေးသာရှိနေကျန်တာတွေကဘယ်နေကြကိုယ်ရယ်အများရမှန်နိုင်ဘူးလားဘယ်ဝင်နေတဲ့ခါဝမ်းမဲ့ဆက်ကျင်တဲ့ခါထွက်မဲ့ဟုတ်လားဒီမှာအကရမတော်ပါဆိုတော့မသူတော်တရားပေးသင့်နေတဲ့ပုဂ္ဂိုလ်ဟာဒကာရမတို့ရဇတော်ဆရတော်အမှုဘတော်အမှုဘအဂိတော်ဥဒကတော်ပိသာစတော်ပါဆိုတာဒီလဲအကုန်လာမယ်မလာဘူးလားမလာပါဘူးရှင်းကြရှင်းပါတိုင်းပါလို့ကြာအာရမတော်ကဖြုတ်ပါဟုတ်လားဖြုတ်လိုက်တော့ဥပဒနာတော့လုံးနေတယ်ကွာဟုတ်လားဥပဒနာတော့လုံးနေတဲ့အခါကျလို့ရှိရင်ဖြင့်တရားဓမ္မတို့သူကပါတယ်လို့ဆိုလို့ရှိရင်ဖြင့်ကောင်းကောင်းကျိုးကိုပေးရတဲ့ကုသိုလ်တရားဖြစ်မလို့လားဖြစ်ပါပါအဲသူကတော့ဖြင့်တဲ့အာရမမဟုတ်ဘူးသတ္တမဖြစ်နေတယ်ရှင်းမလားသတ္တမဆိုတဲ့ဥစ္စာသူတော်ကောင်းဖြစ်သေးဘူးလားအဲ့တော့သူတွေကောင်းဆိုလို့ရှိရင်သူနဲ့ပတ်သက်တဲ့ခွန်းကတတိတံဘောဆံလာရင်ဓမ္မဝိဇ္ဇာတို့ဝရိယတို့ပီတိတို့ပတ္တိတို့ကုန်လာမှာပဲသူကမလာဘူးနဲ့လားမလာပါဘူးလာမယ်ဆိုတာပေါ်ကြလားပေါ်ပါဘူးဒါကြောင့်ဒီနေ့ဒါကိုစပြီးလမ်းချင်းလာတယ်အင်းဘုဇံနိမ့်ရကဘုဇံကတပတ်တာကိုယနေ့မှခေါ်ရမှာမနေ့ကတော့ပါဠိနဲ့ရွတ်သွားတောင်းနေတာဖြင့်ဒီနေ့နာမည်ငါရဥက္ကမောင်ကြားလိုက်ကြလားမကြားလိုက်ဘူးကြားလိုက်ပါဘူးနာမည်ငါရကြားသော်လည်းနိနာသားရတန်ပိတ်ကံသေကံပေါ်မော်ကြည့်လိုက်တဲ့အခါသခြင်းဆိုတာလည်းမကြားဘာနေလဲအောင်မရောက်လားဆိုပြီးဒီကလားမနေ့ကပြောတဲ့ပြင်ကြည့်လိုက်ဘယ်ရောက်ကုန်ပါလိမ့်မလဲကြည့်လိုက်အင်းသေကံပေါ်တော့မရှိဘူးဆိုရင်နတ်မြတ်လုံးနဲ့ကြည့်တော့ဝီစီဒေဝရမှာတပြုံကြီးသွားပြီးမရခံနေကြတယ်ဒကာရမတို့သူပြမနာသားမြင်ရဘူးလားမြင်ပါဘူးဒါနဲ့သူကတခါအော်သူတော့ဖြင့်သွားကုန်ပြီကိုယ်တွေလည်းစဉ်းစားဦးမှာပဲဆိုသူတွေရဲ့ဇာနေ900တွေ့ရောဥပ္ပကြီးမစဉ်းစားဘူးမှန်ပါပါစဉ်းစားတော့ဘယ်လိုပေါ်တော့သူကနောက်ဆုံးရဒီရောက်ဒီနာဒီနာမနောက်ဆုံးရဒီရောက်ပါမယ်နောက်ဆုံးရဒီရောက်ပါမယ်ဆိုတော့မနေ့ကပြောခဲ့တယ်သောကဘယ်မျိုးတို့သူကြသွားတာကိုရှင်းနေကြလားရှင်းပါပါနတ်သားမှာလေအကိုကိုရန်ကူသောကညောင်ကြီးရဲ့စူးမနေဘူးလားအနာကသွားရင်မဆိုတော့သောကကိုစူးမနေဘူးလားသောကသုံးရစူးသောကဆိုရင်ညောင်သုံးရစူးတယ်သူ့မှာနတ်သားမှာဒါရင်ညောင်ကလည်းချက်စူးနေသုံးရစူးနေလို့ဝါကြီးကကျပ်ဘူးသူ့အကူနှောက်နိုင်တဲ့ညာရှိမရှိမရှိပါဘူးမရှိတော့
နောက်ပြေလဲရှာပြန်တော့လည်းနှုတ်မလို့မရှိဘူး။မှန်ပါဘူး။လူပြေပြေးမှပဲဆိုပြီးဒီကလာပြေးတယ်တဲ့ဘုရားရှိကိုဒီနတ်သမီး900နဲ့ဒီသူမြမနတ်သားနဲ့900တယောက်ပေါ့ဗျာ။ဘုရားကလျှောက်တာရှင်ဗျာတတိယဤသောကညောင်ကြီးနှုတ်ပေးတော်မူပါ။သောကညောင်ကြီးနှုတ်ပေးတော်မူပါ။ဘယ်နဲ့လဲဘယ်လိုနှုတ်မှာလဲဘာပြည့်လို့လဲကွာ။ဆိုတော့ဒကာဓမ္မတွေသိပြီးတော့အတိုင်းပါမမခုနေတဲ့နတ်သမီး900ပဲရောက်လို့ဝီသီရောက်သူနည်းတော့ကျန်တဲ့900ကတော့နောက်ပေါ်နေတဲ့ဝီသီရောက်တော့သူတို့ပေါ်နေတာတော့ခရီးကမင်းတို့သွားလိုက်မယ်လို့ပြောတာတော့သူတို့နားမြလုံးနဲ့သေချာမြင်တာကဒါဖြင့်သူတို့ဟာသူတို့ကိုပဲသိနေတဲ့ဥစ္စာကိုဒါဖြင့်ဒီပုဂ္ဂိုလ်ရဲ့ဥပ္ပစ္ဆေယကံကခွေးလို့ပေါ့မမေ့မီဖြစ်နေတယ်ဟုတ်ပါဘူး။ဘုဖို့ကရောခွေးလို့မှီလို့ကြိုက်ပြီးချသွားပြီ။သူတို့ကလည်းဖြင့်မမေ့မီပဲ။ဒါတော့ပဲကွာ။မှန်ပါဘူး။အဲ့ဒါတရားဓမ္မတွေလေအခုခမည်းတော်ဘယ်လိုများနေကြသလဲဆိုတော့ရိပ်မိကြ။မမေ့မီနေတော့ဘူး။အားလုံးဓမ္မတွေသိချရလျှာနေချိန်လားခွေးကြိုက်ဖို့အတော်နေနေတဲ့ချိန်လား။ခွေးကကိုနောက်လိုက်နေတဲ့ဥပ္ပစေတကတွေပေါ့ဗျာအမှန်တန်နေနေတဲ့အချိန်ဖြစ်နေသောကြောင့်တရပရိပေးနေလို့ရှိရင်ခင်ဗျားတို့ဒီခွေးလွန်ရှောင်ဖို့တော့ပြန်အရေးကြီးပါလို့ကိုယ်ကိုယ်တိုင်ဆုံးဖြတ်ချက်ပြပါတော့အားလုံးကပြောပါတယ်အားလုံးကပြောပါတယ်လိုက်နေတာကတော့ဖြင့်မနဲ့မဖြတ်သေးကာလပတ်လုံးလိုက်တယ်လို့သာဥက္ကမောင်တို့ဥပ္ပတ်ကြီးတို့ကသင်္ကေတချာ။မှန်ပါဗျာ။ကုသံကုသလံသာဖြစ်ပလားဗျာ။မဖြစ်ပါဘူး။မဖြစ်ရင်ဥပ္ပတ်ကြီးကလည်းသုံးရချာ။နောက်တော့မှလိုက်နေတယ်သုံးရချာ။လိုက်ပြီးတော့လဲပါတယ်တော့အိုးမမိမီ။ရှင်းမလား။မှန်ပါ။လိုက်ပြီးတော့ဘယ်မှာလဲလို့ချိန်မြောက်သေးဘူးလားလို့ဥပ္ပတ်ကြီးကမေးတော့ခုလား။အိုးမမိမီဖြစ်နေတယ်ဟုတ်လားမမေ့မေ့ဖြစ်နေတယ်ကိုကုသိုလ်ခွေးရရှေ့ရမယ်ကအခုတည်းကနောက်ကျနေရောကြဒါကြောင့်မလဲသေးတာကုသိုလ်ခွေးအားပေးနေသေးတာခင်ဗျားတို့ပြောလို့ကောင်းစားလို့ကောင်းနေလို့ကောင်းပေါ့ဗျာမှန်ပါအခုတည်းကမမီသေးပဲကိုလိုက်ကြမလိုက်ဘူးလားမှန်ပါအဲ့တော့တရားဓမ္မတွေရှေ့ရခံမပြတ်ပါမပြတ်နဲ့ခင်ဗျားတို့ကပြုံးကရှင်တာဖိရလင်းကဝတ်ခဆင်ကံနဲ့နေနိုင်ကြတာခွေးနဲ့ကောင်ကိုလှည့်မကြည့်မိဘူးဗျာမှန်ပါရှင်းမှပြရတယ်ဘုရားဓမ္မတွေဘာမှမရှိမိဘူး။ဘုရားပါပဲ။ဒီကောင်ခွေးကလည်းမနေ့ကပြောခဲ့တယ်ဘုရားကြီး။ခွေးကောင်ခွေးကောင်ကလည်းပါတော့ကြ။ဟုတ်ပါဘူး။အဲသေးတာပဲ။ခွေးကောင်ကိုက်ပေါ့။သေတာပဲ။ဒါနဲ့ကံကုကခွေးကောင်ခွေးစိုးတာဝိတ္တကုတ္တကံဟုသိရခွေးကောင်ပဲ။ဟုတ်ပါဘူး။ခင်ဗျားတို့သုတောင်းရတဲ့ကံဘူး။ဟုတ်ပါဘူး။ခွေးကောင်ကလည်းသေတာပဲ။ခွေးကောင်ကိုက်တဲ့အခါကျတော့ပုံပြီးဒီကလာအယူပြန်ပြေပေါ့ဗျာ။ဟုတ်ပါဘူး။ဒီလိုကွာရှားတယ်ဆိုတော့မှတ်မိကြအဲ့ဒါနဲ့နာသားဒီကလည်းဆိုရင်ဘယ်မှရှာမတွေ့ရနဲ့ဘုရားစီပြေးလာတယ်ဓမ္မတော့ဘယ်ပြေးလဲဘုရားစီပြေးလာဘုရားစီပြေးလာပြီရှင်ရကေရုံဝါယူတော်မူပါကေရုံဝါယူတော်မှာဘုရားမင်းဖြစ်ပြောသမ်းပါအောင်ဆိုတော့နာရကအောက်ရောက်သွားပြီဗျာဒီစီရောက်ပြီဒီလိုတော့ကိုယ်တပည့်တော်နတ်မဲ့စင်းနဲ့ကြီးလိုက်တဲ့ခိုင်တဲ့တပည့်တော်လည်းနောက်ခေါင်းရဲ့ရှိသွားတော့မှလာတော့မှဖြစ်တဲ့အတွက်ကဲရောင်ဝါယူရောဝါဘုရားဆိုတော့ဘုရားကနာကိုယ်တိုင်ကျင်မယ်လို့ဆိုသလားဘုရင်ကတပတ်တာဘုရင်အကျင့်လို့ဆိုသလားမသိဘူးဟောနာကိုယ်တိုင်ကျင်မယ်လို့ပြောကုန်ပြောပြောရလားမပြောပါဘူးတဲ့မပြောပါဘူးလေဘုရင်ကတပတ်တာလို့ဆိုတယ်ဘုရင်ကဘုရင်ဘာသာဘုရင်ကနော်တပတ်တာကဘုရင်အကျင့်ခြင်းရှင်းမလားဘာလဲလဲဘုရားဓမ္မလဲဘုရင်ကျင့်ကိုကျင့်ကျင့်လို့ရှင်းဖြစ်မင်းမင်းသွားမယ်လမ်းကိုဘုရားတန်းနေဆိုတော့ခင်ဗျားတို့အတော်မှတ်ရကောင်းတဲ့ဘာဥပါတိတော်ဘာပဲဝက်ကြီးဟာဘုရင်ကျင့်ကျင့်လို့ရှင်းဖြစ်ဘုရင်ကျင့်မှတပါးကျဲမဲ့လို့ယူမဲ့လို့မင်းမရှိဘူးလို့ပြောဒီမှန်နာသာဘုရားဘယ်ရောက်လိုက်ပါလိမ့်မင်းကဲမဲ့လို့ယူမဲ့လို့ရှိဘူးတဲ့။ဟုတ်ပါဘူး။ဘုရင်ကျင့်မင်းရဲ့ကရဘုရင်ကတပါးမင်းရဲ့တိန်ကြီးကသံဝရတဲ့။အိန္ဒိယသံဝရသီလဆိုတာကိုမင်းတို့
ဆောက်ပြီးရမယ်တဲ့အဲ့ဒါကိုကျင်ထားပြီးမဲကဲမဲလို့မရှိဘူးတဲ့သီလမှာတပါးလည်းကဲမဲလို့မရှိဘူးတဲ့သဘောကျလားနိယသရသဗ္ဗနိစ္စကသဗ္ဗနိစ္စကဘုနိဗ္ဗာန်တော်လို့တခါဆရာဖွင့်တော့ကြောင့်အလုံးစုံသောမကောင်းမှုတို့ရှိရနိဗ္ဗာန်မှအညက်ကရကျင်ထားရသတိချမ်းသာရကိုနတ်ပတ္တမိငာမြင်မှုတဲ့နိဗ္ဗာန်ချမ်းသာမှာတပါးမင်းချမ်းသာတဲ့နေရာကိုတော့ဖြင့်ငာမြင်မှုတဲ့အဲ့ဒီချမ်းသာရမှမင်းအိပ်မှာပဲနိဗ္ဗာန်မင်းဝီစီသွားမှာနိဗ္ဗာန်မြင်ရလေဖြင့်ပြီးတော့ဒီဘက်ကြီးရှင်းနပ်ပါရှင်းနပ်ပါ gain သာဖြင့်တရားဓမ္မရူဒီနတာအခုဒီဒီအတွက်တော့လွန်သွားပြီနော်ဒီအတွက်လွန်သွားပြီဒီကကတားရင်ရှင်းရှင်းပြီးရသည်ဒီကြီးလျှောက်တော့တာနော်နာရနဲ့တယောက်ဒီက900ရတော့ဘယ်နဲ့တော့ဟောဆောင်သွားပြီတို့ရာဇူပြုလို့ဒူလာခဲ့တာပဲတည်လိုက်ရလို့ရှင်ပြုဒူလာဆိုတော့ပရိသေပြောင်းသွားပြီဥပဒ်ကြီးဟုတ်ပါဒီကဒုက္ခတိဟုတ်ပါဒီကဒုက္ခတိဘောကြဒုက္ခတိကဆိုတော့ဒုက္ခတိပြန်ကြပြီးမှဟောလို့ရမှာဟုတ်ပါဒီလွန်သွားတဲ့ဒုက္ခတိပရိသေဖြစ်သွားတော့ဘယ်နဲ့ဆိုကြဟောလို့ရမှာဟောလို့မရတော့ရင်းကြပါလားကောင်းပြီဒါဖြင့်တရားဓမ္မကိုခင်ဗျားတို့လွန်များသွားရင်ဖြင့်ခက်ပင်လွန်လာရင်ဘယ်ရောက်မှာရှင်လဲဝိသိယနဝိသိဆိုတာဒုဋ္ဌိလားသုတိလားသုတိဒုဋ္ဌိနော်ဒုဋ္ဌိဆိုတာဒုက္ခမကောင်းတာဂရိကလာတာမကောင်းတဲ့ဖြင့်လာရဖြစ်တော့သဘောကျလားအဲ့ဒီကြတော့ကိုဘုရားကျန်နိုင်သေးတယ်ဘာလို့မကျန်နိုင်ဘူးပါဘယ်ပြိတိကကွာဒုဋ္ဌိဟိတ်သွားဖြစ်ပြီကျေဘူးလားရှိပါတယ်ပြိဋိဒိကကန့်ကြလိုက်ပြီကဲမဲ့ယူမဲ့တရားကိုဥပဒေလက်ခံနိုင်တဲ့ဉာဏ်ရှိသေးရဲ့မရှိပါဘူးဩဆုံးကြီးကြီးကဆုံးနေသွားမဆွဲတော့ဘူးလားဆွဲပါတယ်အဲ့တော့ဘုရားဓမ္မတို့ခင်ဗျားတို့ကျုပ်တို့အတွက်စဉ်းစားရအောင်အင်းဒီချိန်အခုရှင်းနေတဲ့အချိန်ဟာကဲလို့ယူလို့ရသေးတယ်ရှင်ပဲနောက်ရှင်ကြလာလို့ရှင်းတယ်ဒီလောက်ကမလို့ဖြစ်ဘူးနေပြန်ပြီးတော့မိန်မှုတဲ့ကာယသမီးရှိပါရင်တော့သိသွားမှဆိုလို့ရှိရင်ဥပဒေမစင်းစားနဲ့ဒုဋ္ဌိတဲ့ဆက်သွားလိမ့်မလဲဘူးလားသဘောကျကြပါလားဒါခင်ဗျားတို့6ဟောနေကြတာဝိတုသွားနဲ့အကြိုက်ဟောတာလား6ပြီးဟောတာတော့ဥပအောင်ဥပဒေတော့တစ်လုံးမှမပါဘူးကြပါသေးတာပါပါတကယ်ဖြစ်စဉ်ကြိုက်ကြီးဟောနေတာဖြစ်စဉ်ကြိုက်ကြီးဟောနေတဲ့အတွက်ခင်ဗျားတို့ကျက်ကြရိသာပါကျက်ကြရိသာပါဆိုတော့ခွင်းကောင်လိုက်နေတယ်မနေ့ကပြောဒီနေ့ခင်ဗျားတို့ခင်ဗျားတို့ထဲကအမြူတွေကလည်းအကရမတော်အမြူတွေကလည်းအတော်ဆိုးတယ်မဆိုးဘူးလားအဲ့ဒါသူ့ကိုလည်းကံနေရလာရောလားဒါတော့သူတို့ကခေါ်လို့လာရလားမဖြစ်ဘူးအဲ့ဒီကံနေကိုလည်းခုနင်တော့ဘုအချိန်မရောက်သေးဘူးလားရောက်ပလားရောက်ပါတယ်ခင်ဗျာအဲ့ဒါဖြင့်ဘုရားဓမ္မတို့ဘုရင်ကိုပြောချက်ဆိုတော့ဘုရင်ဆိုတာကခင်ဗျားတို့နာမည်ပါတဲ့ဘုရားဓမ္မတို့တတိတံဘုရင်ဆိုတော့တတိနဲ့ခင်ဗျားတို့ဥပဒနာရှိအောင်မှာပဲခင်ဗျားတို့ဟောတာရဲ့ရုပ်ဖြစ်ဖြစ်စိတ်ဖြစ်ဖြစ်ဝေဒနာဖြစ်ဖြစ်ဓမ္မဖြစ်ဖြစ်နော်တတိတံဘုရင်ဓမ္မဝိရဓမ္မဘုရင်ဆိုတာကဥပဒေသမားရိသိပဲဘယ်ကြော်လားတတိပါဏံဘုရင်ကတတိပဲဓမ္မဝိရဓမ္မဘုရင်ကဘာပါလိမ့်မှန်ပါတယ်အဲဓမ္မရိသိပဲဆိုတော့ခင်ဗျားတို့လုပ်နေရလို့ကျသူမပါဘူးလို့ပါပါပါတတိလည်းပါတယ်ပညာရောကဲဓမ္မရှင်ဝရိယသံဃောရှင်ဆိုတာကတော့ဝရိယဆိုတော့ဓမ္မမဲ့ကံပေါ်ပြသိလေလားမထူပါဘူးနော်ကဲဒါရင်ပတိတကယ်ပရိသံဃောရှင်ဓမ္မရှင်ဝရိယသံပိဋိသံဃောရှင်ဆိုတော့ပိဋိကသာသာတာဖြစ်နေခင်ဗျားတို့လုပ်နေတယ်ဖြစ်လည်းပါတာပဲဟုတ်ပါတယ်ခင်ဗျားတို့ဝါသနာရှိနေတဲ့ထဲကဒါကြတဲ့ဝမ်းရောပြီးကိုလုတ်ခင်းနဲ့ကိုယ်နဲ့ချင်းချင်းနဲ့လုံနေရတဲ့အခါပိဋိပါဦးလဲ။မှန်ပါပါဘူး။အဲပိဋိတော်မဟုတ်ရင်ဆိုတော့လေဘူးရင်လည်းမဟုတ်ဒီနာမည်ထဲလာတော့ဘာဇာတာဖြစ်နေတာခင်ဗျားတို့ဥပဒနာရှိနေတဲ့ပါဠိသားမှပါ။ဟုတ်လား။ပတ္တိဉာဏ်တော်မဟုတ်ရင်ဆိုတော့စိတ်ငြင်းငြင်းလေးနေတဲ့အခါမှာဒါပတ္တိဖြစ်နေတာပဲ။ဘယ်မှမပြေးပဲနဲ့ခန့်ငြင်းငြင်းလေးဖြစ်နေတာကနော်။သမารိသံဃောရှင်ဆိုတော့လည်းဓမ္မတို့ပြည်ပြီးသားခင်ဗျားတို့မဲ့ကနေပါဦးလားဟုတ်ပါပါဘဂရိဆိုတော့သာသနာဖြင့်ပါရနောဟုတ်ပါပါတောင်းပြီဒါဖြင့်ဓမ္မတို့ဥပိ္ပခာသံဃောရှင်ဆိုတော့လည်းခင်ဗျားတို့လုံနေတယ်ဆေမာတဲ့
ဘယ်မှမငဲ့ပဲနဲ့ဒီဥစ္စာလေးကိုဖြစ်ပြမှရှုနေတဲ့အခါကျတော့ရှင်လိုချင်တာရောဟုတ်ကြလားမဟုတ်ပါဘူးပြပါတာဟုတ်ပါဘူးလူရင်းမှုပြမှမှုကင်းပြီးကြတယ်ရှုနေတာပဲရှိတာပဲသဘောကျလားအဲ့တော့ဒီဘုရားရှင်တို့ဘုရားကနာမဟောလိုက်တာကအိယာမှနိုးတဲ့သဘောပြောတယ်ပုဂ္ဂလိဒီဘောဓိပုဂ္ဂလိနိုးတိုက်တဏ္မာတို့ကြောင့်ဘောဓိဘောဓိမြည်ဆိုတဲ့အတိုင်းဒကာဓမ္မတို့ဘုရင်ဆိုတာပါပါလိမ့်မယ်ဘောဓိကလာတာနော်ဘောဓိဆိုတာခွင့်ကအဝိဇ္ဇာကြီးတော့အိပ်ကြောခြင်းမှာနိုးတဲ့ပုဂ္ဂိုလ်မို့ဒါဖြစ်တဲ့ရှုတဲ့ဒီဘောဓိပေါ်လာတာလေမနိုးတဲ့ပုဂ္ဂိုလ်ပေါ်လာတယ်ရင်းမိကြလားနော်နိုးတဲ့ပုဂ္ဂိုလ်ပြန်ဝယ်ရပါလေဘုရင်ပေါ်လာဆိုတော့အိပ်ကြောပုဂ္ဂိုလ်မှာဒါဖြင့်ဒကာဓမ္မတို့အဝိဇ္ဇာကြီးဒီအိပ်ပြခြင်းမှာငါပြန်လို့တော်မူတယ်ဆိုတာဒါဒီပေါ်လာတယ်ဆိုတာပဲဟုတ်လားရှင်းညာလားအဲ့တော့ဒီဘောဇဉ်ဆိုတာဗျာဒီလိုဘောဇဉ်ဖြစ်နေအာထောမာလာလားရုပ်ပြင်ဘောဇဉ်နဲ့အာထောမာလာဆိုတော့ခင်ဗျားတို့အိဋ္ဌမြင်လို့ရှိရင်ဖြင့်ရုပ်ရှိတဲ့ဘုရားယောအိဋ္ဌမြင်ရှုဝေဒနာမြင်တဲ့ဘုရားဝေဒနာအိဋ္ဌမြင်ကြည့်ဟုတ်လားစိတ်ရှိတဲ့ဘုရားကြည့်လို့ရှိရင်တဲ့သောတာရပရိစ္ဆာဘာဝိတ္တဘူးတွေကတတ္တဘူးစဉ်ကဘာဝနာပါရိပုရိင္ကေသံတိပန်ယုပါရိတော့သောတာရပရိစ္ဆာကဘာဝိဘာဝိတ္တဘူးတွေတဲ့ပရိပံလေးကတဘာသာကပွားရှိစမ်းမှာကွာတဲ့တတ္တဘူးစဉ်ကဘာဝနာပါရိပုရိင္ကေသံဘူးစဉ်ခန္ဓာကဘာဝနာဖြင့်ရောက်ဆက်တာပဲတဲ့ဒါကဓမ္မတော့ထူးတယ်လားကဲပရိသံဘွားရင်ဘာဖြစ်သွားကြလဲဘုရားပါသွားတာပဲဘုရားဘွားပြီးတော့ဖြစ်တာပဲလေယုံကြည်လားဒါဖြင့်ပရိသံလုံးလုံးနေလို့ချင်းပါလေဩဘုရားပါပြီးတော့ဖြစ်သွားတာပဲဆိုပါဠိတော်ကိုယ်တော်ကဟောတာတော့သက်တော်ရပရိသနာဘာဝနာပါသက်တော်ရပရိသနာဘာဝိတာဘုရိတာသက်တော်ဘုရားကဘာဝနာပါရိပုရိင္ကေသံတိပဋိပ္ပံလိုပါတဘာဝပွားလို့ရှင်ဘုရားကဆိုလိုက်စပွားပြီးတော့ဖြစ်တာပါပဲကွာရင်းမိကြဘုရားကြီးထူးတယ်လားကွာမထူးပါဘူးဆိုတော့ဩဒီမှာဘုရားကဆိုတဲ့ဥစ္စာလဲသူ့နာမည်နဲ့သူနာမည်ကြောင်းပြီးတကကဟောတာဖြစ်ပါတယ်ရှင်ရဲ့မဲ့ခင်နဲ့ဒီလိုပဲလို့မလိုက်အရိယာဖြစ်တော့တက်ဝင်တော့ဘုရားလဲအရိယာဘောဒီနိဗ္ဗာန်မဟုတ်ဘူးဒါပဲမဂ္ဂင်နိဗ္ဗာန်အောင်ပြုတာပဲသူလည်းနိဗ္ဗာန်ပြီးတာပဲမထူးပါဘူးတဲ့မြတ်စွာဘုရားရဲ့ကိုရမေရှင်ညာတော်နဲ့မို့ဘုရားဟောမှကျွတ်မဲ့ပုဂ္ဂိုလ်ဘုရားနဲ့ဟောရမဂ္ဂင်ဟောမှကျွတ်မဲ့ပုဂ္ဂိုလ်အဲ့ဒီလိုမျှတာထူးပါတယ်ဓမ္မတို့ဂရိကံတစ်ခုလုံးနေဘုရားပါတယ်လို့မှားဩဘုရားကကဲတယ်ဘုရားကကဲတယ်ဆိုတော့ဆရာလည်းခင်ဗျားတို့အလုပ်ကလုံးနေကြလိုက်ကြတယ်ဒီတိုင်းကျယ်တယ်လို့သုံးပြည့်ပြန်ထားတယ်မှန်ပါဘူးရှင်းမလားဘုရားဟောတဲ့ပြအောင်တရားများဆရာဘုန်းကြီးရဲ့ရှုပုံများကြောင်းလေဘုံမလားဒီတော့အောင်းမဲ့မလဲသတိဉာဏ်လေးပါတဘာဝပွားများရင်ဘုရင်ပွားများတာလည်းရှိသရုပ်ဝါကြီးရှင်းနေသေးဘူးလားဒါဒီလိုဒီကြားဆုံးလုံးကိုမကြည့်မြန်လို့ရှိရင်ရှင်ဘုရင်ကတခြားလူမဲ့ရင်ကတခြားလူလို့ထင်ရနော်ဟုတ်ပါဘူးလေသတိဉာဏ်လေးပါတဘာဝကအာထုခမရမဲ့ငါးပါးပါလို့ရှိရင်လည်းဘုရားပါတာပဲမဲ့ရင်ရှိပါဆုံးရောဘုရားပါတာပဲတူတူပဲဘုရားငါဆိုတော့ဘာလို့ပြောဘောရိကာဇာတိဘောရိဆိုတဲ့တည်းမိဂံပြီလို့ဘောရိပဲမဲ့ရင်ဆိုတော့ဗျာနိဗ္ဗာန်မဲ့ဒီဂွေသေးဒီမဲ့ကနိဗ္ဗာန်ရှာသမီးတတ်တဲ့တရားမဲ့ရင်ခေါ်တာပဲဘာသူသေးလဲမတူပါဘူးဆိုတော့သဘောကျကြတော့လားကောင်းပြီဒါဖြင့်ဒကာဓမ္မတွေလုံနေတာအင်းနေတိုင်းလို့ပေးကြလို့ဆရာဘုန်းကြီးသတိပေးလိုက်။ဘာဖြစ်လို့သတိပေးလိုက်သရုံးနဲ့မဲတဲ့ခါကြလို့ရှင်းဖြင့်ခင်ဗျားတို့မှာနောက်ကလိုက်နေတာတားနေအောင်လို့မှန်ပါပါရှင်းမလားမှန်ပါပါကောင်းပြီဒါနဲ့ပဲဒီဘုရားနဲ့ပတ်သက်ပြီးဘုန်းကြီးပြောပြခင်ဗျားတို့ဘုန်းကြီးကဝေဒနာနုပ္ပတနာကိုအမှန်ဟောလို့ရှိနော်ဒကာဓမ္မတွေဘုန်းကြီးကဝေဒနာနုပ္ပတနာဟောလို့မရှိဘူးလားရှိပါတယ်အဲ့ဒါဘောဇံနေရာမှာဘလောက်များချိုးကြသွားတယ်ဆိုတော့ရှင်းပြရတယ်နော်ခင်ဗျားတို့လူဘိန်းလူချမ်းတွေကိုပဲလူမမာရှိလို့ရှင်ဘုဇံတုတ်ရုပ်ပေါ်လာမှာဆိုမလာဘူးလားတာပါလူမမာရှိဘာမှမလို့ရောက်ခိုင်းတာလားကျမ်းပါကျမ်းပါသူက
ဝိဇ္ဇာပဲရလို့ရှိရင်ကျမ်းမာခြင်းလို့ဆိုပြီးဒီကရမတွေကဒါဘုန်းကြီးတွေပြင်ကြတာပဲနော်ဝိဇ္ဇာတော့ရုပ်ပိဇာမှာဗျာသစ္စာတော့မရပါနဲ့ဝိဇ္ဇာတော့ရေးကြည့်ဘာလို့သူဆင်းနေသူနာနေကြအောင်ပေါ့ဗျာဟုတ်ပါဘူးဆိုတော့ရေးရမယ်ဆိုကြလားဘုရင်ကတပတ်ပါလို့ဆိုကြလားတပတ်ပါတပတ်ပါလို့ဥပ္ပဒီပါတဲ့ကျင့်ရမှာဘုရင်ကျင့်ကိုလူမှန်ကကျင့်ရဟုတ်လားဒါကရုပ်ပေးရမှာလားလူမှန်ကိုယ်တိုင်ကကျင့်ရမှာလူမှန်ကကျင့်ရမှာတဲ့ကနေတော့ငါကျင့်ပေးပါပြောတာပေါ့ဗျာဒီလိုပြရရောက်ကြလားအရှင်ရရိဒဝေဒနာငါ့ကိုပေးကြမှာဆိုတော့ဆွဲတဲ့ပုဂ္ဂိုလ်ကတရားဟုတ်လားเออตัวนี้กูเห็นตัวตัวเป็ดๆเนี่ยอุษาโหลูก็เสร็จจํามาหมดฮู้อะล่ะนะตะสีโลละซ้อที่ผมชอบมวยก็แล้วไม่หมดฮู้ตะบอดจ้ะล่ะนะตะสีสุดแต่ไม่สุดเลยคือว่าละซ้อที่ชอบก็จ้ะล่ะกูเออเนี่ยธรรมะเนี่ยโกรังลงมาโกรังจับตะเนาะตัวตะบอดนี่หมูจ้ะจับครับเออล่ะชี้นี่ไม่ชี้กูโหลคุณนี่มาหอบกูอย่างตานี่หรอกก็ผิดไปပရိသေရာပရိသရာယံကားရရတယ်ဆိုသဖြင့်တရားဓမ္မတို့အကျဉ်းကဖောက်ပြန်နေတဲ့ပုဂ္ဂိုလ်တော့မတတ်နိုင်ဘူးရှင်းပြီလားဆိုကြတော့မှန်မှုကိုယ်နဲ့ကိုယ်တော့ပြင်းမယ်ရှင်းပြီလားဆိုကြတော့မှန်နိုင်ဦးပဲဗျာကိုယ်ရောကနေကိုယ်တော့ပြင်းပါပဲဆိုတော့အင်းရောကကထွန့်ပြေးရလို့ဘာမှသိနှိမ့်ပြနေပြီမလားသိနေကြပရိသေရာပရိသရာယံတော်ရရဲဆိုသဖြင့်ဒကာဓမ္မတို့အပြင်းကဖောက်ပြန်နေတဲ့ပုဂ္ဂိုလ်တော့မတတ်နိုင်ဘူးရှင်းပြီလားဆိုကြတော့မှန်မှုကိုယ်နဲ့ကိုယ်တော့ပြင်းမယ်ရှင်းပြီလားဆိုကြတော့မှန်နိုင်ဦးလေဗျာကိုယ်ရောကနေကိုယ်တော့ပြင်းပါပဲဆိုတော့အင်းရောကကထွန့်ပြေးရလို့ဘာမှသိနှိမ့်ပြနေပြီမလားသိနေစရာမကောင်းလားဘုရားကိုယ်ပရိသန်လို့လုပ်နေတာဘုရင်ပြောတာပဲရှင်းရပါလားအဲဒီတော့ခမားတို့ကိုယ်တိုင်လောက်အောင်မယ်ကိုသူများမနှားနဲ့ရှင်းပြီလားသူအောင်နေတယ်ဆောင်းလိုက်ကြတာကိုယ်တိုင်လောက်အောင်မယ်လို့ဘယ်နဲ့ဖြစ်နေကြသူများနှားနေတယ်ဆိုတော့တဲ့နေတယ်ဗောဥက္ကမောကတော်တော်ရင်ဒါရင်သူများနှားမယ်လို့ကိုယ်တိုင်လောက်တာဟာခွင့်ရှင်းကိုယ်တိုင်မလောက်ကြောင်းကိုသိချက်ရှင်းပြနော်ရှင်မကြပါလားပုဂ္ဂိုလ်လူနေပဲကြီးကူဆိုရက်သူကူပဲဗျာသူနေတဲ့ကူပဲကြီးပဲကြီးကူပါဆိုရရှိနော်အဲ့ဒီမှာသူမမအောင်မမအောင်မမတော့ဖျားဆင်ကုရမေကြီးကသွားတယ်ကပ္ပကြီးမမအောင်လေငါသွားဦးမှာပဲဆိုပြီးသွားတယ်သူကကြီးဒါထောက်ခံချက်ပေးမလို့ထောက်ခံချက်ပေးမလို့တရားဓမ္မလို့သွားပြီးကဟိတ်ကပ္ပကလည်းနေတော့ကွာအာရောကသိပေးတာဗျာကောင်းတယ်လေနာရင်နာရဆုံးနေတာပဲ။အာမင်းချင်းပြန်လာတော့ကွာမှုန်ရမ်းတာကြီးချင်းပြန်လာတော့ပြောနေ။ဟာဘုရားရှင်မောလာလားကွာ။လာပြီမှန်ပါဘူး။ပြောရဆိုင်ရသလားမင်းဘွားလို့ဆိုသလား။မောပါဘူး။ဟောဘွားနေဒီတရားဓမ္မတို့။ဒါနဲ့ကိုယ်တော်ကြီးကဘွားပြီးဒီကလာ။ဥပါဝင်ကြီးဒါကဒီဝိဇ္ဇာနဲ့ဝေဒနာကိုတရားရှိရှာလိုက်။ဝေဒနာရှိတယ်ဝေဒနာရိနေရှာဆိုတော့ဝေဒနာကလည်းဒုက္ခဝေဒနာ။အနိစ္စမမြင်သေးရင်တော့သူဒီဝေဒနာဖြစ်နေနှိမ့်ချနေတာပဲ။မှန်ပါဘူး။ဒုက္ခဝေဒနာဖြစ်ဆိုတော့ဒေါသကောလုံနေတာပဲ။မှန်ပါဘူး။ဒါကဒေါသတော့မရှိဘူးပေါ့ဗျာ။ဒါဆိုသူတို့ကာယကဒုက္ခကတော့ခံနေရပြီဘူးလား။မှန်ပါဘူး။ခံနေရတဲ့အဲ့ဒီကာယကဒုက္ခကိုပင်လေသူကဝိဇ္ဇာနဲ့ဓမ္မဝိဇ္ဇာဓမ္မဝိဇ္ဇာနဲ့သတိဓမ္မဝိဇ္ဇာနဲ့တခါတည်းဖြစ်ပြရှိနာပေါ့ဗျာရှင်းနေရှိလိုက်တော့ဘုရားတော်မှဟာမင်းကနှလုံးသွင်းတာရှိပါလားဆိုပြောပြီးဘုရားကဒိုင်ဆောင်နေလို့ရှိတယ်ဘုံဝေဒနာမရှိတော့ဖြစ်ပြရှိဆိုင်ဝေဒနာရှိသေးရဲ့တခါတည်းပြောက်သဘောရပိဿာဝေဒင်ယင်ငင်းကိုရှင်းပြသွားတယ်လို့မဟုတ်ပါဘူးဘောကြီးအနိစ္စဖြစ်သွားတာပါအနိစ္စဖြစ်တော့နှိမ့်ဆက်သေးရဲ့လားနှိမ့်ဆက်ပါဘူးဒုက္ခဝေဒနာဖြစ်နေတော့နှိမ့်ဆက်တယ်တဲ့ဒုက္ခဝေဒနာကိုဥပ္ပဒိကျော်ပြီးဒီကလာအနိစ္စဖြစ်လို့ရအောင်လုပ်ကြသူပါအောင်ပါလေတဲ့
နေကြရတဲ့ရအောင်လုပ်လိုက်တယ်။အဲဒီကဲတော့သူဘူးစင်နဲ့ပွားပလိုက်တဲ့တွေ့ခရဲတောင်မှထိုင်နေတိုင်းကမောကမကြွရသေးဘူးဘုမဘာမှမရှိဘူးဝေဒနာကုန်ပြီ။သဘောကျ။အဲဒီကဲမှကိုရမေကြီးကပြန်တွေးငါမဖြင်းတော့ကွာ။ငါရဲတော့ဘယ်တော့ဒါလည်းဖြစ်လာတာ။ဒီလိုဝေဒနာတွေရှိပြီကြလားငါရမ်းတာဖြစ်လာတဲ့ဥစ္စာငါ့ကိုပြောင်းလာရတာပါလေသူကသူအောင်မှုကျေးဇူးလားအရင်ဖရာကုတော်တော်ဒကာဓမ္မတို့ကိုဝုဇဉ်နဲ့ကိုကုယူတာကဘုဝုဇဉ်နဲ့ဘယ်လိုကုတော်ဆိုဖြစ်ဖြစ်ရှိယူတာလဲဆိုမှတ်လိုက်ယုံကြည်လားဒါဖြင့်ဒုက္ခကမလုံလောက်ဘူးလားအဲ့ဒါဘုဝုဇဉ်ကသတိထားမှာဥပ္ပဒိဒီပါဠိတော်ဒေသလာလေးနော်ဒါင်္ဂရမရဘူးရတော့နားရမလားနောက်ကိုရင်လုံးမလားရှင်းပြီနော်ရှင်းပါလားဒါကြောင့်ဝေဒနာရောက်လာလို့ရှိရင်ခင်ဗျားတို့ဝေဒနာကြောင်လို့ရှာဒီကမှာပါလို့ဝေဒနာကြောင်ဝေဒနာဒါဝေဒနာပဲဒုက္ခဝေဒနာသာပါလားဝေဒနာဒုက္ခဝေဒနာနော်မင်းဝေဒနာကမင်းဒီကသုတိပြန်တဲ့အိဋ္ဌသာလို့ခင်ဗျားတို့ကဖြင်နေလို့တော့မေးတာဘာပြောမှပြန်အနိစ္စလို့ပြောတော့အနိစ္စကတော့ခင်ဗျားတို့ကာယတဒုက္ခဖြစ်အောင်လုပ်ပါအောင်မလားမလုပ်ပါဘူးဝေဒနာကဖြင့်မလုပ်ပါဘူးဝေဒနာဖြင့်လုပ်မယ်တဲ့အနိစ္စကဖြင့်မလုပ်ပါဘူးအဲ့ဒါကြောင့်ဝေဒနာကျော်ပြီးအနိစ္စရအောင်ရှူရှင်းမလားမှန်ပါလားတေရပလားလို့မေးပြီးရပါဘူးဇာတဝေဒနာကျော်ပြီးအနိစ္စရှိတော့ခင်ဗျားတို့ဒီအနိစ္စဥပဒနာညာနဲ့မသေးဘူးလားသေးဒါကဘတ်ဖို့မရသေးရင်လည်းဒုတိယဘုရားမှာသေသေးချာချာရမယ်။အိပ်ပဲရကြငိုးတော့လာခဲ့လို့။ဘာညာဝတိအင်္ဂုတ္တမှာလာတဲ့အတိုင်းနော်။အကယ်ဒီခိုက်တာမှာပဲဝေဒနာမြင်ဝေဒနာမောဝေဒနာဆုံးဆိုလို့ရှိရင်လည်းကိစ္စပြီးတော့ပါလိမ့်မယ်။ပြီးပြီဘူးလား။ဒီလိုရှင်သမသီတိရန်တာဒုတိယဘုရားမှာရန်တာလည်းဖြစ်နိုင်တယ်။ဒုတိယဘုရားကျမှာလည်းသတ္တဝါဒီနိုင်နေယခုသေကံကြီးမှာလည်းဖြစ်နိုင်တယ်ဆိုတော့အချင်းကြီးတော့ဖြစ်သေးရတာဗျ။ဖြစ်ပါပါတိုင်းတော်ရင်ဒကာရမတို့ဝေဒနာရောက်တိုင်းရောက်တိုင်းတတိပ္ပံတို့ကိုလုံးတတိပ္ပံတို့လို့ရင်ဘုရင်ပါတော့တော့ပဲဟုတ်လားဆောင်းဖို့ကြောင်းတာနော်ဆွေရစ်တဲ့ခမည်းတော်ရှိနေတဲ့မိခင်ငါဘာမိခင်ဖြစ်ပါပြင်ဘက်ကိုသူကကြီးထွက်သေးလားအဲ့ဒီတည်းပူလာတာလေးတွေကိုဒါလည်းမပါသေးဘူးလို့ခမည်းတော်မြင်နေဒါလေးကသာသနာရှင်နဲ့ပါတော့ပြီရှင်းမလားဝိတ်သာသနာ့ဖြစ်နေတော့ဘယ်နဲ့နေကြ။အာဟောပါတာပေါ့တော့ဗျာ။ပရိသတ်ကြီးက38ပါးလို့ဆိုတာပေါ့။နဲ့တောင်နေသေးတယ်ထည့်ထားတာကနော်။ခိုင်းတာဖြင့်ဒကာရမတို့အဲ့ဒီနတ်သားတွေကြွေးကြဆိုတော့နတ်သားတွေဟာဘောကပရိသေဝါနံပမတိကမာယာဘုရားကလည်းတောင်းခံရှာသတိထံပါဠိတော်။မကံဘူးလား။အမှန်ပါဒုက္ခပရိနိဗ္ဗာန်ဓမ္မတေကမာယဟုတ်လားဒုက္ခဒေါနကံကအခင်ကမာယဥပဇိတာပဲပါဠိတော်ရှင်တတိယံပါဠိတော်ရှင်းလားတတိယံပါဠိတော်ဆိုတော့ဒုက္ခပရိနိဗ္ဗာန်ဓမ္မတေကမာယလွန်မြောက်ပါမယ်ဒုက္ခပရိနိဗ္ဗာန်တွေလည်းဥပဇိချိုးရမယ်ဆိုပါလားဒုက္ခဒေါနကံတွေလည်းချိုးရမယ်ဒုက္ခပရိနိဗ္ဗာန်လွန်မြောက်ပါမယ်ဒုက္ခဒေါနကံဟုတ်ပါတော့။ဩတယ်ဟုတ်ပါ။တကူဆိုတာကအခုခင်ဗျားတို့လောက်ရမယ်။ဥပဒနာလုပ်ကိုဆိုတာလား။အဲအဲ့ဒါအားပေးလိုက်တဲ့အတွက်ရှင်မကတ္တဝါယူဝေဒနာတွေပါဖြစ်သွားမှာ။ကြောက်ကွာရှင်းဆုံးလား။ဟုတ်ပါပါ။အေးရှင်မောက်ကလား။မောက်ကဘုရားရှင်လည်းရှိသေးတာကိုနော်အဲ့ဒီလိုပဲရှိတာတွေဥပဒေတွေကဒေရှာသင်ရှားရှိနေတော့ခရီးလာတိုင်းလာတိုင်းတော့ခရီးကအနာလာတဲ့ဖြေကလာဦးဇင်ဘုရားလက်ရုပ်ပြီးပြန်သွားလို့ရှိရင်လည်းခမည်းတော်ကဟုတ်တာပဲဒီလိုပြင်ရရတာပဲလို့ဆိုရမဟုတ်ဘူးဘယ်လာတာကွာမင်းပြင်းတာလိုက်တာကစလာတာမလာဘူးလားမလာဘူးမင်းဒီရတဲ့ဆင်ဘုရားကြိုးစားပါလားကွာတရားတော်မလေးဘုရားကြိုးစားပါလားကွာဆိုတော့ဘုရားကြိုးစားလိုက်တော့သူ့မှာချက်ချင်းဝေဒနာတော့မကြဘူးပါပါအဲ့တော့ဝေဒနာတားနိုင်တယ်ဆိုတော့ပေါ်ပါလားဟုတ်ပါပါဒါဖြင့်နေရာတို့ဒီဒါဖြင့်ဒုက္ခကိုတားတာလို့ဖြစ်ချင်ပါဘူးဒုက္ခကိုတားတာပြီတော့ဘုရားကဘုရားကခင်ဗျားတို့ဥပဒနာကတားတာခင်ဗျားတို့ဘုရားကတားတာဥပဒနာနဲ့ဘုရားကအတူတူတာ
သဘောကျလားဒုက္ခဝေမဒနိုင်မလားဟောဒီနာသာရသောတာပန်ဒီပါလေဥမ္မာတွေအာရမတို့ဒုက္ခပရိဒေဝဒုက္ခတွေမတားဘူးလက်တားမတားတားရမယ်ဘယ်လိုတားမှာလဲဘုရားမေခင်ကတော့တားမှာပဲရှင်းမလားဒါကျဥက္ကမောင်ရလက်နဲ့ကောင်းတော့ပြင်ဒီနေ့အတော်ဆုံးပေးတာပဲပေးလို့လားအဲ့တော့ခင်ဗျားတို့ကဝေနာဘုရားလာလို့ရှင်တယ်လက်နဲ့ကိုလွန့်ပြီးဒီကရမြေရည်ယူထွက်နေလို့ရှင်တာမဖြစ်ဘူးဟုတ်ရုပ်ဘူးလားဘုရားကြီးတချို့ဒီလိုလည်းဖြစ်ကြဘူးလားအဲဒါကြဗေဒဓမ္မတို့ဒီလိုလည်းဖြစ်စီပါနဲ့လက်နဲ့ဟာအရေးရှိသုံးဖို့နော်သုံးတတ်ကြဝေဒနာကိုဘာပြောင်းရှုမြောက်ကြတာဘယ်ရောက်မိစ္ဆာဖြစ်အောင်ရှုချက်မဖြစ်ဖြစ်အောင်ရှုငိုးဖြစ်နေတာကြီးပဲခင်ဗျားတို့ကမထိုးပေါက်နိုင်လို့ကမဖြစ်ရချာတာငိုးပါတော့ဖြစ်ဘုရားသခင်ကရဏိစ္စရေလေဖြစ်ကြောင်းဘုရားတောင်းမခံဘူးလားအမှန်ပါဘုရားသခင်ကရဒုက္ခလေအကုန်ဒုက္ခကွာလို့ဘုရားတောင်းမခံဘူးလားအမှန်ပါဘုရားဓမ္မနတ်ကလို့ဘုရားတောင်းမခံဘူးလားအမှန်ပါခန္ဓာရောပေါ်အမှန်ရှိလို့ပြောတာအမှန်အဲ့ဒါစိတ်တို့ကကျော်လွားပြီးကြတာဝေဒနာကျော်လွားပြီးအိဋ္ဌာမလွားနိုင်လို့ဥက္ကမောင်းဖြစ်ရတာနော်အခုတော့ဘုရားတရားဓမ္မတွေဖြစ်เสียလို့သေးလားဘူးပါဘယ်လောက်တက်ကြရလားဘူးပါဒါရင်ဒါဖြင့်ရှင်မကသာကြီးမမားနေတော့လေဒီဘုဇ္ဇမကင်နဲ့ပဲဆက်လာတော့ရှင်ဆုံးကမမားနေတော့အင်းဝေရကရုပ်ပေးကြသူတို့ကသူတို့အနိစ္စကြီးအနိစ္စပြအောင်လုပ်ရကြလားဘုရားအဲပွားပြလိုက်သဘောကျလားအနိစ္စအနိစ္စအနိစ္စလို့ဘွားနေမြင်အောင်လည်းဘွားဘဇက်ကကြီးရုပ်မနေနဲ့သဘောကျလားအဲကျေလို့ပွားများနေမယ်ဆိုလို့ရှိရင်ဖြင်းနဲ့ခင်ဗျားတို့အမဒါမဝေဒနာကျော်သွားလိမ့်မယ်ဆိုတဲ့အိဗယ်အရရှင်းလို့လည်းမလာသေးဘူးလားမှန်ပါပါဒါရင်ရာဓမ္မတို့ဘာနဲ့တံပြည့်ရှိသေးလို့လဲအမှန်ပါဘာမှတံပြည့်ရှိစရာမလိုဘူးဒါဖြင့်ဝေဒနာကိုဒီဝေဒနာကိုခင်ဗျားတို့ရှင်းရမတတ်သေးလဲရန်တာဖြစ်မှာပဲဘယ်မှာမသေးလို့ရှင်းတာဝေဒနာပြောက်မှာကျေစုတော့မရောက်ဘူးဗျမှန်ပါဝေဒနာပြောက်တာရဲ့ဟုတ်လားဒီဝေဒနာကခင်ဗျားတို့ဒီအနိစ္စအဖြစ်ကိုရှုပြီးကာလမှသုတေသိအချိန်ရောက်လို့သုတေသိကြသွားလဲခင်ဗျားတို့သောတာပန်သောတာရဟန္တာကံရန္တာဒီဘုရားဖြစ်ရမှာပဲမဖြစ်ဒုတိယဘဝသေချာဖြစ်ဟုတ်လားအကျုံးကိုပါသေးရမှာပါဒါတော့ပြောတဲ့ကုံကိုခင်ဗျားတို့ကကျေးဇူးရှင်သေးလားဟုတ်ချင်ကြမှလုပ်ပြရည်ဖြစ်ဒီချင်ကြမှလုပ်ပြရည်ဖြစ်လို့ဈေးကဆက်ရှင်သေးလားမရှိခဲ့တဲ့မော်ရနဲ့နေနေဆက်တယ်ခင်ဗျားတို့ကဟုတ်လားဘယ်လိုရှိတာလဲတော်သေးတယ်လောကဘောကနေဒီရဲ့ဆက်ကြည့်ရယ်ဒါရင်ဓမ္မတွေခင်ဗျားတို့ဖြစ်စဉ်တွေကအခုပြောတော့တလုံးမှမလဲဘူးနော်တလုံးမှမလဲဘူးခင်ဗျားတို့ပြောတဲ့အခုပြောတဲ့ဘုန်းကြီးရဲ့စကားတက်လို့ပြောတာမဟုတ်ခင်ဗျားတို့အနေတိုင်းနေကြည့်ပြောနေတာဒါရင်ဒါဖြင့်နိဉ္ဇဂရဘုဇင်ကတပတ်ဘုဇင်ကတပတ်ကဘုဇင်ကျင့်ကိုအိဉ္ဇဂရကျင့်သား၏ပါဠိနာပတ္တဝါတို့ကသုတ်ထိန်ချမ်းသာရာကိုနတ်ပတ္တမိငာမြင်ဘူးဘုဇင်ကျင့်ကျင့်တဲ့ပုဂ္ဂိုလ်ကချမ်းသာရာမြင်တယ်ဘုဇင်ကျင့်မကျင့်တဲ့ပုဂ္ဂိုလ်ကချမ်းသာရာမမြင်တော့ဝေမင်သွားပြီတော့လေဝိသိဝေတော်ဘုရားမင်းနေတော့ငါရပြောက်ပေါ်ကြဘုဇင်လှုပ်ဖြစ်လို့ရှိရင်ဖြင့်သူဖြင့်ချမ်းသာအောင်ကဲနေရဲ့သူ့ကိုဖြစ်မင်းတို့ကမကျိုးစားတော့ပါဘူးဆိုလို့ရှိရင်သွားပြီတော့ဥပဒေပါရကုန်းမြတ်သူ့ကိုပြန်လာပါသွားပြီတော့မတတ်နိုင်ငါတော့မကြေနိုင်ဘူးဘုရင်ကတပတ်သားကိုဟောထားတော့ငါတော့မကြေနိုင်ဘူးတဲ့ဟုတ်ကဲ့တော့ယေရှုဆိုရဖရားနဲ့သူကမကြေနိုင်ဘူးတဲ့ဘယ်လိုပြောရလဲသူကကျင့်တယ်ဘုရင်ကျင့်ဘုရင်ကတပတ်သားတပတ်သာရပါတော့ဘုရားကဘုရားဘုရားကျင့်ကျင့်လို့ရှိရင်ဖြင်းတဲ့ချမ်းသာရကိုငါမြင်တယ်ဘုရားကျင့်မကျင့်ရင်တော့ချမ်းသာရမမြင်ဘူးဆိုတော့မင်းကမင်းကျင့်ချမ်းသာလိမ့်မယ်ပြောတယ်ငါတော့မတတ်နိုင်ဘူးဆိုတော့လည်းပါရှိသေးတယ်ရှိပါဘူးငါကြီးပေးတယ်ဟုတ်ပါဘူးဘယ်ကြီးပါလုပ်ပေးရှင်းမလားဓရမတွေရှင်းပါတယ်အဲ့ဒါကြောင့်ဘုန်းကြီးတို့ဓရမတွေသတိပြုလိုက်ပါတယ်တဲ့ဒီဘုရားရှင်ကြံ့ကိုဆိုတော့ဆရာခင်ဗျားလည်းရှင်းနေတယ်ဖြစ်ပြပါလေ။ဟုတ်ပါပါ။ပါပါလေဖြစ်ပြပါလား။အဲ့ဒီဖြစ်ပြကိုခင်ဗျားတို့ကနောက်ကနေရှင်းနေတော့ဘုရားရှင်ကမဲ့လို့ဆိုလိုက်။
ဘုရားရှင်လက်ရှိမက်ကောသူ့ဒီကရကနေတော့ဘုရားရှင်လက်သူမက်ရှင်လက်သူလို့သာဆုံးဖြတ်ခြင်းချလိုက်တော့တတိဇာလည်းလုပ်နေလို့ရှင်ဖြင့်ဘုရားရှင်မက်ရင်ပါရင်ရှင်းမလားအောင်ဘုရားရှင်ကတရားတော်အောင်ပါလားဟုတ်ပါဘူးဟုတ်ပါဘူးဒီလိုဆိုင်ကြကုန်ရပါဗျာဒီကိုယ်တော့ဘုရင်ကိုယ်တော့ဟိုကမဲ့ရင်ကိုယ်တော့လို့ရှိလာမှာပေါ့ဗျာဟုတ်ဘူးလားရှိကြရလို့ရှိသေးတယ်မရှိပါဘူးတဲ့ဓမ္မတော့ဘုရင်ကဟောခြင်းကသူ့နာမည်လေးကိုအဲသူလည်းပြည့်တဲ့တရားမဘောရိနိဗ္ဗာန်သို့သွားတော့ကြောင့်ဘောရိကဲလာခြင်းဓမ္မတို့ရှုကြည့်တော့ဘုရင်ပါမပါရှိတာပေါ့နော်ဘုရင်ပံပါကြည့်ကြဆိုတော့လို့ရှိကြဆိုတော့ကဲဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပဒါဝေဒနာထားလိုက်နော်ဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပဒါဝေဒနာထားလိုက်တဲ့ခါကြလို့ရှင်ဖြင့်ဒကာရမတို့ဒုက္ခဝေဒနာလေးပေါ်လာတဲ့ကိုယ်ပေါ်မှာနော်ဘဝနဲ့မှာသုံးမလားဆိုဘောဇင်းလည်းပေါ်မယ်နော်ဘောဇင်းလည်းနေတာပေါ်ခင်ဗျားတို့ကညာကဥတည်လိုက်တဲ့ခါကြလို့ရှင်ဖြင့်သူလေးအိဋ္ဌာကိုမြင်ရမလားမြင်ရဘူးလားမြင်ရပါဘူးအော်ဖြစ်ပြီးပြသွားတာဘာခေါ်ရမိစ္ဆာမိစ္ဆာဩော်ဒါပြန်ပေါ်မှန်းသိတယ်ပြမှန်းသိတယ်ဆိုတော့ကတတိမထားတဲ့ပုဂ္ဂိုလ်မသိဘူးဟောတတိသာမို့ကြံပါလားမပါဘူးလားဟာပါလာတယ်တဲ့အင်းငဘူးကဖြစ်ပြဆိုတော့ကဘယ်တော့မှမသိဘူးတာကိုဝေလာလေးပေါ်လာတာပေါ်လာပေါ်မှုကိုသိတတိထားတဲ့ပုဂ္ဂိုလ်ကသွားတာလည်းသိရလာတာလည်းသိတယ်လို့ပေါ့ဗျာအဲပညာရှိတဲ့ပုဂ္ဂိုလ်ရဲ့ထုံနေပြီပဲတဲ့ဒီတရားလေးကအဝိနာပဲလားဖြစ်ပြပဲလားလို့ပညာနဲ့ကြည့်တဲ့ခါကျတော့အဝိနာကနာမည်ရှိကဖြစ်ပြဖြစ်ပါဝိနာပါလားနာမည်နာမည်ရှိကဖြစ်ပြအရှိကလည်းဖြစ်ပြပဲဆိုတော့အဓမ္မဝိဇ္ဇာတမောဇဉ်ပါမပါဟာဓမ္မဝိဇ္ဇာဓမ္မကဓမ္မဝိဇ္ဇာကစီစစ်တယ်သူဟာဝိနာပဲလားဖြစ်ပြပဲလားသူစီစစ်လိုက်ရင်ကြီးလားဝေနာပဲလားဘုရားရှိစေတော့ဓမ္မကြီးကတမိုးရှင်ရတဲ့ပုဂ္ဂိုလ်များကရှင်းမလားဓမ္မကဓမ္မနော်ဝိဇ္ဇာကစီစစ်တာဒါဝေနာပဲလားဖြစ်ပြပဲလားလို့စီစစ်စီစစ်တဲ့တရားကဓမ္မကြီးကတမိုးရှင်ခင်ဗျားတို့သိသီးသားတော့ဓမ္မလေးရှင်းမလားတပည့်ရလားဒါရင်ဒီရတဲ့တရားပါလို့အဖြစ်ပြလို့မသိဘူးလားသိဟောသတိသံဃာရှင်ဟောဓမ္မဥစ္စာသံဃာရှင်ဟောတတိမြတ်ရှင်ဟောဓမ္မရတိမြတ်ရှင်ပါသူရတယ်သူရလားအော်ဘုရားသခင်ကိုရမေကြီးပြီဒေနာလိမ္မာတော်မူသောကြောင့်အာရုဒ္ဓရှင်နဲ့ခါပေါ်ပါနေလို့ရှင်မြင်နိုင်မလားဟောဝရိယဝရိယဘုရင်ပါမပါဟောဒါကြောင့်ဝိရိယမဲ့ခင်ကောအာဝိရိယဝိရိယနဲ့ဝိရိယမဲ့ခင်ဆရာကြည့်ကြည့်ရမလားအေးဆောင်းဖို့ကြောင်းတာပဲအထယ်တစ်ခုပဲမစင်နိုင်ဘူးလားရှင်းမလားဓမ္မတို့ဒါကြီးတော့ဖြင့်ရှင်းတော့ပါအောင်လေပိဋိတံဘုရင်ဓမ္မကြောင့်ဝိရိယပိဋိတံဘုရင်ဆိုတော့ခင်ဗျားတို့ဖြစ်တဲ့ခဲတွေမတွေ့ဘူးများတွေ့နေရတဲ့ခါကြလို့ရှင်ဓမ္မတွေတရားတွေ့ရောဝန်တိုင်းတာမလာဘူးလားလာပါဘူးတရားပြည့်ကဘဝမကရောက်ဘူးလားအဲပီတိတံဘုရင်ဆိုတာခင်ဗျားတို့တရားပြည့်တိုင်းတွေ့တိုင်းပီတိကပါနေခင်ဗျားတို့ရှူတိုင်းရှူတိုင်းမပါတဲ့အချိန်ကိုမရှိပါဘူးပါပရိတံဘုရင်ဆိုတာကပပရိဆိုတာကဘာလို့ဆိုလို့ရှိရင်ဖြင့်ငြိမ်းကာယပပရိစိတ်ပပရိဖြင့်ရှူနေတဲ့အခါကိုယ်လေးကငြိမ်းစိတ်ကလေးကတရားဥမ္မာတော့တရားမပြေးသေးလားပြေးပါဘူးအဲ့ဒါပပရိတံဘုရင်ဆိုတော့ခင်ဗျားတို့ရှုနေတဲ့ခါလဲအော်အလုံးစပေါ်တဲ့ပါနေတာကိုလို့မစွန့်နိုင်ဘူးလားစွန့်နိုင်ပါဘူးဗိဓိပါရီအဲ့ဒါတမာရီဆိုတာကတော့ခင်ဗျားတို့ငကိုသေးကလည်းနာမည်နဲ့ကွာအထဲပါပါပြီးသားပါနော်ပါပါတမာရီဆိုတာမတည်ကြည်တဲ့ပုဂ္ဂိုလ်ကဘာပြည့်နေတော့မှသိသေးလားမသိဘူးဘာပြည့်နေတော့အာမေနပါဘယ်တိုင်းရှင်းလာရကြမှာလဲမှန်ပါတယ်ကဲဥပ္ပခာသံဃောဇဉ်နဲ့ဖြစ်တာပြတာလေးမြင်တော့လူကျင်မှုရကျင်မှုပြစ်မှားမှုဥပ္ပဒိရှိမရှိပါဘူးရှိပါဘူးဒါဖြင့်ဒါဥပ္ပဒါသံဃောရှင်ဆိုတာဗုဒ္ဓဘာသာတို့လူကျင်မှုရကျင်မှုလူကျင်မှုဆိုတာလောဘပြစ်မှားမှုဆိုတာဒေါသဒါကင်းတာကိုဆိုတာတပည့်ရအာလူကျင်မှုဆိုတဲ့လောဘပါလေလားဥပ္ပဒိကလေးပေါ်မှာမပါဘူးအင်းပြစ်မှားမှုဆိုတဲ့ဒေါသကိုမပါဘူးမပါတော့ဒါဥပ္ပဒါထားတဲ့ဘိဗေမရောက်ဘူးလားမပါဘူးအားကဉာဏ်ကမြတ်မှတ်တာပဲဒါဖြစ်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 ဆက်ပြီးပြန်ပါမှကျန်နေစီလို့မရဘူးဆိုတော့ဒီဥပ္ပဒါကမရှိရင်ကမပါဘူးလားဟုတ်ပါဘူးဟောခင်ဗျားတို့
ဒါတွေကခင်ဗျားတို့ရှုနေတဲ့အခါမှာဝမ်းထဲမှာဒါတွေပါလာပြီလို့ဆုံးခဲ့ရချက်ဖြစ်ဖြစ်ရှုနေတဲ့ပုဂ္ဂိုလ်များမှာမပါဘူးလို့ဘယ်သူမှမဆိုရက်သဘောကျလားလောကီနဲ့လောကုကဆွဲရမယ်တရားဓမ္မတို့ရှင်းမလားလောကီဘုရားရှင်ကမပါဘူးလားပါပါတယ်ဒါဖြင့်သူရင်းကျက်သွားလို့ရှင်ဥပ္ပယေဘာဖြစ်မှာရှင်တော့ခုပြန်ဖို့ဒါဖြင့်ဖြစ်ပြမြင်တဲ့ဘောရှင်ဒကာဓမ္မတို့ပေါ်ကြဆိုတော့ဖြစ်ပြမုံတဲ့ဘုရင်မလာဘူးလားဖြစ်ပြဆုံးမြင်တဲ့ဘောရှင်ကမလာသေးဘူးလားအခုလိုသာလို့ရှင်ဖြင့်ခင်ဗျားတို့ဒီဘယ်လိုလားဒီလိုရှိနေတဲ့ပုဂ္ဂိုလ်ကြတော့ဘုဖြစ်ပြဆုံးကြတဲ့အခါနိဗ္ဗာန်မမြင်ပေဘူးလားမြင်ပါဘူးနိဗ္ဗာန်ချမ်းသာမြင်တဲ့အခါကျတော့ဒကာဓမ္မတို့ဒီကံချမ်းသာမြင်တဲ့အခါကျလို့ရှိရင်ငွေရှိသူကလည်းဥပ္ပယီတွေကစဉ်းစားမှဖြစ်ပြမြင်ကလေးကဘောကပရိတွေကဘယ်နဲ့နေလဲဒီကြားတဲ့လာသေးလားမှန်ပါပါဒီပြမြင်ကဘောကလာသေးလားမှန်ပါပါပရိတွေကမှန်ပါပါဒါဒီတုန်းကလည်းစချုပ်မှန်ပါဒုက္ခမြင်ပြတဲ့တခါဖြစ်ပြမုန်းတော့ဘောဘောကပရိတွေကလာသေးလားမှန်ပါမလာတော့ဘူးလားတော်ချုပ်ပြီနောက်ဒီပြေဆုံးကြအောင်ဒုက္ခတွေဒုက္ခတွေပိုင်းကြပြီဆုံးနေကြအောင်ခင်ဗျားတို့အရှုပ်ချလိုက်တော့ဒုက္ခတွေကလုံးဝမရှုပ်ဘူးလားရှုပ်ပါဘူးရှုပ်သွားတဲ့အခါဒုက္ခတွေကရှုပ်သွားပါတယ်ဆိုတော့ဒီနာသားတွေမှာအရင်ရုပ်အရင်နာလို့ဒုက္ခရုပ်ဒုက္ခနာမမရှိဘဲနဲ့ဒုက္ခရုပ်ရှိအောင်မှလားရှိပါဘူးဒုက္ခနာမမရှိဘဲနဲ့ဒုက္ခရုပ်ကမရှိပါဘူးမရှိတော့ဘူးလို့သရက္ခဏဒုက္ခပရိဒေဝငြိမ့်တော့ဘူးလားငြိမ့်သွားတာဒီဘုရားညင်းအောင်လို့ပြောနေတာဟောဒီဘယ်စမကင်ရသဘောရပါမှန်ပါအဲ့ဒါဒီဝိသနာကံဒီသောကပရိဒေဝကငြိမ့်ကြလားလို့တခါမေးတော့သောကပရိဒေဝတို့ကြီးမရှိရဘူးသူကမြင်ရဘူးမြင်ရတော့ဘို့ဒီဝိသိမြင်သေးကြလားဒါမြင်တော့မိပါမိပါအရင်တော့သူမြင်နေတာကဝိသိမြင်နေတာအခုကမြင်နေတာအာဒါဘုရားကြောင့်မိဂါမြင်ရပါလေမတော်မဲလိုက်တော့မှဘုရားမက်ခင်ကြောင့်မြင်ရတာပဲလို့ဆိုတော့ဘုရားကြီးကကောင်းကောင်းကျင်တတ်ဖို့ကောင်းကျင်တတ်ပါကျင်တတ်ကြာမနန်ကောင်းပါလေဒါအလုံးနဲ့ကွန်းသွားတာသဘောကျလားဗျာဓမ္မကအဲ့ဒါခင်များတို့အတွက်ပါရှင်ဘုန်းကြီးကရုဏာလေတန်းကုန်ပါပဲခင်များတို့ကိုခင်များတို့သနာဖို့ရတယ်ခင်များတို့တန်းကုန်ပနာကြပါဒီလိုဆိုရခူးလားဘုရားကြီးကလာတော့ပြင်ဒီလိုပဲလုပ်ကြတာကမှတော့မလို့မရှိဘူးဟုတ်လားခင်ဗျားတို့ကလည်းဒီလိုလုပ်ရမှာပဲပြောဓမ္မကိုရိတ်ကိုလက်တော့မပေါ့ကိုရိတ်မှကိုဥစ္စာပေါ်ကြအောင်မယ်ဆိုလို့ရှိရင်ခင်ဗျားတို့တော့ဆိုရတာရှားလို့ကမတွေ့တော့ဘူးတွေ့ရလားအဲ့ဒါကြောင့်မနေ့ကပြောခဲ့ပါတယ်ကျွေးရှိတဲ့ပုဂ္ဂိုလ်အေးရနေတဲ့လူဟာဖြင့်အယူတော်လုံးဖြစ်ရမှာပြောခဲ့ကျွေးရှိတဲ့ပုဂ္ဂိုလ်အေးနေခင်ဗျားတို့ကျွေးတွေကတောကကျွေးတွေပြည်တွေကကျွေးတွေကရှိလားမရှိဘူးလားရှိပါဘူးတောကဆိုတော့ခင်ဗျားတို့ရှိလို့ပူရတာလဲတောကမရှိလို့ပူရတာဟုတ်ပါဘူးပြည်တွေကဆိုတာလဲသားနဲ့သမီးနဲ့ဆွေနဲ့မျိုးနဲ့အတူတူနေခြင်းရတာအကြောင်းညီညွတ်လို့ရှိရင်အတူတူနေခြင်းရလို့ရှိရင်ပြည်တွေကရပါပါပြီးတော့ကိုအကျိုင်းနဲ့ကိုသားသမီးအကျိုင်းနဲ့ကိုအကျိုင်းနဲ့ကိုခင်မောင်းအကျိုင်းနဲ့မညီလို့ဟုတ်လားမျိုးရုပ်တုံနေရတဲ့လူတွေကတော့လာဒါရီရဲ့တော့ပေါ်တာဗျာမပေါ်ဘူးလားအဲ့ဒါတွေပြိတွေကငွေကြေးမှုတွေကလည်းအများကြီးရှိကြဘူးလားအဲ့ဒါတွေခင်ဗျားတို့ဖုတ်တန်တဲ့ခင်ဗျားများသိဉျင်သေးလားမသိဉျင်ပါလို့อ่ะမသိဘူးဘယ်ပြိတွေကလောက်ကြခင်ဗျားတို့ကတော့ကြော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 နေတာလေးကိုဒါလေးဆုံးမရတော့မလို့ဥစ္စာနေပြည့်စင်ခင်ဗျားတို့ဖုတ်တန်လို့သိဉျင်ပဲတက်မှာမဟုတ်ဘူးသောတာပတိဒေဝကိုဟုတ်ကဲ့သောတာပတိဒေဝသိင်းရလားစွန့်ပြစ်ရလားစွန့်ပြစ်ရလားဟုတ်ကဲ့လားဟုတ်ပါဘူးသောတာရင်းမရှင်းမနေရဘူးအင်းနဲ့ကြံ့ကြတတ်တယ်ခုံးကငယ်ကြီးပါဘူးလားအတော်ဆိုးတယ်ဓမ္မတွေကမဆိုးဘူးလားမဆိုးပါနဲ့ဆိုလို့မရဘူးသုဝါဒနာကိုကအတော်ဆိုးဟုတ်ကဲ့ဘုရားမောင်ဒီလိုမျိုးပြောမိသေးလားဟမ်ပြောပါပဲယောက်ျားမို့တော်တော့ခင်ဗျာဒါကတော့အမတန်မှခင်ဗျားတို့စိတ်တို့ပါတော့ရောဂါပိတွေကပယ်ကြရတရားအဲ့ဒါပယ်ကြရတရားကိုဘုရားမြတ်ကတော့သိရှာပယ်တယ်သဘောကျပါလားဒါကဘုရားမြတ်ကဒီသူကကြီးအလိုလိုလို့ရမှာလားဘလိုလိုပေါ်တယ်တရားကကိုယ်တိုင်ပွားမှပေါ်တယ်တရားကမှန်ပါပါဘုရားဆိုတာဘုန်းကြီးရှင်းပြအောင်မယ်တရားဓမ္မတွေဘုရားဆိုတာဒီတဲ့အဲ့ဒီကဖြစ်တဲ့ခဏခဏဖြစ်တဲ့ကြရင်ကြရင်ဒီက
လက်မလွတ်လို့ရှိရင်ဒါတစ်ချိန်နဲ့ဖြစ်တယ်လားအများကြီးဖြစ်တယ်အများကြီးဒါဟုတ်ပွားတယ်ဆိုတာသဘောကျလားပွားတယ်ဆိုတာဒီဟာအချိန်ငှားတာကိုပါဆိုကြပွားတာအဲ့ဒါဒီဟာအချိန်ကဘယ်လိုမှများနိုင်တဲ့တော့ဆိုတော့ဒီဖြစ်ဖြစ်နဲ့ခဏခဏတွေ့ရရင်သူပွားတယ်လို့ပြောရတယ်ဥစဉ်ကပွားဖို့အဲ့ဒါဒီဖြစ်ဖြစ်နဲ့ကွဲနေလို့ရှိရင်ဒီဟာကမပေါ်တော့ဘူးပွားပါလားဘာရောက်ပြီလားကျတော့ဘာကြောက်ရလားဘုရားကိုဘွားများမယ်ဆိုတော့ဒီကဖြစ်ပြများများနဲ့တွေ့ရမယ်ဆိုတာရှင်းမလားဖြစ်ပြများများနဲ့တွေ့ရင်ပါပါလိမ့်ဘုရားဘွားတာဖြစ်ပြနဲ့ကွဲနေရင်ဘုရားဘွားရဘူးဆိုတော့ဘုရားကိုချမ်းသာပြီးအပေတားတဲ့တရားငါချောင်းတွေ့ဘူးတဲ့ခင်ဗျားကဘာကြောက်ရလားဒုက္ခပရိဒေဝငြိမ်းစေတဲ့တရားလည်းဘုရားကိုချမ်းသာပြီးငါချောင်းတွေ့ဘူးတဲ့နိဗ္ဗာန်မှာတော့လေမင်းတို့သောကပရိဒေဝကိုငြိမ်းနိုင်တဲ့တရားရှားလို့ဘူးတဲ့သဘောကျလားအဲ့ဒီတော့ဟောလိုက်တော့ဒီနာသမီး900နဲ့ခုနကသူ့ပြမနတ်သားနဲ့ကအခုဘောဓဘာန်ကြီးကိုဘယ်နဲ့လဲဆိုတော့ဒကာဓမ္မတို့ဒါကပုဒ်တကြီးပြောလိုက်တယ်နော်ခင်ဗျားတို့ကလည်းငကောကရှေးဆရာသမားတွေနဲ့ရှေးတရားတွေနားထားတော့အမှန်ဖြစ်သူတရားနာရုံနဲ့ကိစ္စပြောရတာဗျာနော်ခင်ဗျားတို့ဆင်းရဲနေမလားမဲစာရဲဒီတိုင်းကြီးစာရဲဒီတိုင်းကြီးစာရဲဒီတိုင်းဒီတရားနာလိုက်တဲ့တွေ့ဒီတရားနာလိုက်တဲ့တွေ့ဒီနာသားနဲ့ဒီနာသမီး900ဟာအဝိဇ္ဇိမသွားရတော့ဘူးလွတ်သွားတယ်နာရုံလေးနဲ့တော့ဘယ်လွတ်မလို့သူပါဠိတော်ရှိပါလားပါဠိတော်ကောပါပါပါဘူးလားပါပါဘူးလေကတပတ်ကဘုရင်ကျင့်သဘောကျကြလားမှန်ပါဗျာအဲ့ဒါနာရလားကျင့်တာကျင့်ပါဗျာအဲ့ကျင့်လို့လွတ်တာမကျင့်တော့အဲ့ဒါခင်ဗျားတို့ဝေဒနာပေါ်လာလို့သေခံဤဝေဒနာပေါ်လာလဲကိုဘုရင်ကိုကိုကျင့်ပေးမှန်ပါသဘောကျလားမှန်ပါသောကပရိဒေဝတွေငြိမ့်ပြီးကြတော့ယခုဘဝမင်းနိဗ္ဗာန်ကိုအာရုံပြုကြလို့ရှိရင်လဲပါလို့ပြရဘုရင်ကျင့်ပေးဆိုတော့ဒီဥစ္စာတရားဓမ္မတို့သေးသေးချာချာသွားမှာသေချာပြီးသားဆိုတာဟုတ်လားအဲ့တော့ခင်ဗျားတို့မယိမယာပုဂ္ဂိုလ်တွေကြတော့သာလို့ပင်တားမှာပေါ့မဆွနိုင်ဘူးလားဆွနိုင်ပါသေချာပြီးသားပုဂ္ဂိုလ်တော့တားမှာအဲ့တော့မသေချာသေးတဲ့ပုဂ္ဂိုလ်အတွက်မှာဆိုလို့ရှိရင်သာလို့ပင်ဖြီးတော့တယ်မဟုတ်လားသေချာပြီးသားပုဂ္ဂိုလ်တော့တားတယ်ဆိုရင်ခင်ဗျားတို့ကျတော့အားသက်ချာမကောင်းဘူးလားဟုတ်ပါဘူးဒါကအာရီတက်နေလို့ဆိုဘူးလုံးလို့ပြေးပေးလိုက်တယ်ရုပ်ကြီးလားအဲဒီလိုပြေးရင်တော့ကြောက်ဘူး